Tila lo mia gule, tila lo mia gule.
တပည့်ငါးပါးကယဟန္တာမှပြနေတာဗမာပြနေတာလေအင်းဒီတန်တည်းကုန်ခန်းနဲ့ယဟန္တာမှလာလေပြနေတာအောက်ပိုင်းငါးပါးကတော့အနန္တချက်မှအပြီးပြနေနေတဲ့ဒါကလည်းပါတယ်အဲတောတာပံကြတော့အပင်ကြကျင်နေတဲ့အဓိကအပင်မျိုးစုံနဲ့တူတယ်တရားသုံးပါးကိုပြနေတာဟာဘုံလို့သိရမယ်တော်ဘောအစ်မနော်ကိုတရားထုတ်တဲ့ခံမှာဘယ်လမ်းကြောင်းသွားမှာလဲမတိပဲနဲ့လိမ့်စာမရှိပဲနဲ့ရမ်းသွားလို့ကောင်းပါမလားကောင်းပါဘူးဒါစင်းနေသွားမှာတော့ကိုပယ်ရမယ့်တရားရဲ့ကိလေသာတန်ရောစင်းနေတာ၁၀ပါးရှိတာမှာအောက်ခြေခံက၃ပါးအရင်ပယ်ရမယ်ဘာလို့ပယ်ရပါလဲအမောတက်ပြီးပြောတတ်လို့မရဘူးနော်စင်းနေသွားဒါသုံးပါးကိုဘုရားရှင်ကအမိရှိတာဒိဋ္ဌိရယ်ဝိသေကိစ္စရယ်တမ္မလပါရမီတံပြောပါအောင်ဒိဋ္ဌိရယ်ဒီသုံးပါးဟာအလုံးတဏ္ဍာမှာရှိမရှိဘုရားကိုဉာဏ်နဲ့ပေါ့နော်အဲရှိတယ်မရှိတာကိုသုံးသပ်တယ်ကိုလိုအပ်ပါတယ်အဲမရှိဘူးဆိုလည်းသိရမယ်ရှိမှလည်းသိရမယ်နော်ธรรมะตาลินท่านพญาเยอสงมากุมาเก่งมาพอที่ต้องมาชื่อนี่เนาะฮะเนี่ยพญาอมิชื่อเนี่ยอัถะแลมตากูท่านน่ะบาเนนาวธรรมะออกเปลี่ยนจักเลยลุผิๆสัจจะเมผิดไปสิโอ้ธรรมะตัญญะเมผิดไปสิโอ้ธรรมะเปมาผิดไปสิโอ้เนี่ยที่ต้องมาป่าทวายเนาะใส่ไม่ชายหากูแก่นเซมาเว้ยเนี่ยออกเปลี่ยนจักมาเว้ยตาพญาရှင်ก็ခွင့်ခါတင်နိုင်တင်နိုင်တက်တည်ရဲ့ဘုရားပြေးပါတယ်။ဘာကြောင့်လဲဆိုတော့ယုံကြည်မှုရဖို့တဲ့။ဘာကြောင့်လဲ?ယုံကြည်မှုရဖို့ဘုရား။အရှင်မယုံကြည်မှုကိုတတ်တာလို့ခေါ်တယ်။ဘယ်လိုခေါ်နော်။ယုံကြည်မှုယုံကြည်မှုနော်။ညာပြောတာထပ်ပြောပြပြောမယ်။ဒီတဏ္ဍပရိညာနဲ့ပတ်သက်လို့အတဝ၄ပြားကိုပုံနဲ့ခါမှာကာမတဝါအဝါတဝါဒိဋ္ဌာတဝါဝိဇ္ဇာတဝါဒီအဝိဇ္ဇာတဝါနဲ့ဒိဋ္ဌာတဝါအမြဲမှားပါပဲအခြေခံဒိဋ္ဌာတဝါကိုတတ်တဲ့နေရာမှာတတ်တာယုံကြည်မှုနဲ့တတ်ပါတယ်ဘယ်နဲ့တတ်တာလဲတတ်အလောကကြီးရမေးလို့ဘုရားတန္တရာဝေယောဂကြီးကိုဘာနဲ့ကူးမြောက်ရမလဲဆိုတော့တတ်တာနဲ့တတ်မယ်ဘာနဲ့စာမှာလဲအဲ့တော့ဒီအောက်ခြေသုံးကိုပြနေမှုဆိုတာတတ္တာတရားနဲ့စရမယ်။အတ္တတာဆိုတော့ဘုန်းကြီးကယုံကြည်မှုလို့ပဲဘာသာပြန်ထားတာတွေ့ရတယ်။အဲ့တော့တတ္တာတရားဟာအရေးကြီးလို့စာသိမထင်ဘူးပေါ့နော်။တရားခဲတဲ့ဝင်ဆောင်ကြီးကခေါ်တာမင်းတို့ဆိုဘယ်လိုခေါ်တာလဲ။တရားနာကြည့်တော့မှတတ္တာတော်တော်ကြီးကြီးတာ။ယုံကြည်မှုလို့ခေါ်တယ်။ယုံကြည်မှုနော်။ယုံကြည်မှုနဲ့ပတ်သက်လို့အမျိုးမျိုးဆောင်ကြီးတွေဒါအာဏိတော်အကုက္ကကြီးနဲ့ရှင်းပြကြတယ်။နမိလိနာပညာမှာဖတ်တော်မှာပုံရှင်းတာတွေ့ရတယ်။မိလိနာမင်းနဲ့ရှင်နာကတိနဆိုတာရှိခဲ့ဘူးလေ။မိလိနာမင်းနဲ့သာသနာနောက်ပိုင်းမှာရှိခဲ့ဘူးလေနော်။အိန္ဒိယပြည်နယ်ကိုအုပ်ချုပ်တဲ့ဘယေမင်းသူကဗျာဒိယမိသားပုဂ္ဂိုလ်လို့လက်ကြားပါတယ်သဘိကစာမေးတွေဝင်တော့ပြီးတော့သူတည်နေတယ်လို့မေးခွန်းနေမေးပါတယ်။သူမေးခွန်းနေကိုမဖြေနိုင်တာများကြတယ်။မဖြေနိုင်ကြတာကြီးပဲ။အဲ့မှသူတည်လိုက်တည်ခြင်းနဲ့မေးတော့လည်းပဲမဖြေနိုင်ကြ။အဲ့ရဟန္တာကြီးကလည်းသူ့အကြောင်းတည်နေတော့ရှောင်သွားကြတယ်။သူကသူ့တောင်းတာလည်းပုံပုံဖြစ်နေတာ။အဲ့တော့သာသနာ့ဆောင်ယဟန္တာကြီးတွေကသာသနာမှာရှိပါကိုယ်တည်းပဲရှိတယ်လို့ယုံထားကြเนาะဟိုရှေ့တော့ဒီမြင်နိုင်တဲ့အရှင်မြတ်ကြီးတွေပေါ့နိဗ္ဗာန်တန်ကိုယ်တွေရတဲ့ပုဂ္ဂိုလ်အရှင်မြတ်ကြီးတွေရှိပါတယ်ဒီကိစ္စကပဲတဲ့သင်တို့နဲ့မဆိုင်ဘူးတဲ့ဆုတောင်းပဲရှိတယ်လို့ဆိုတယ်ဟာတယ်လေဆုတောင်းပဲအဲဆုတောင်းပဲရှင်နာကတိနဆိုတဲ့ယဟန္တာဖြစ်ပေါ်လာအောင်ယောက်ျားကြိုးစားကြရတာပေါ့နော်သာလူရင်းလေးပဲတွားအောင်နော်အဲခုနကအရာမှာရှင်သာကတိနယဟန္တာသွားတော့အဲလိုကြီးကတောင်းအောင်ပေးကြတယ်အရှင်ဒီကိစ္စအသင်ကိုယ်တိုင်ဖြေရှင်းရမှာတက်တာကတင်ချွေချိုးရမှာဆိုတော့
အဲ့ဒါရှင်မြတ်ကလည်းပဲအစ်ကိုပြန်ကြည့်တဲ့အခါမှာတခုသောဘဝမှာရှင်သာကတိနယဟန္တာအလောင်းတရားအကြောင်းနဲ့ဆရာတော်ဘုရားကြီးတောင်းတယ်အတော်ကြီးတယ်နော်အာမိလနာမြေအလောင်းတရားကတာမဏိကိုရင်လေးဖြစ်ခဲ့မှုလေအင်းငယ်မိကံပြီးကြောင်းနဲ့မိတော့ကလို့ပြီးရတယ်နော်အတိရတနာလုက္ခာတော့အစမပြေလို့ဘုလိုဒီပတိယုလေးနဲ့ခေါင်းတော့ခေါက်တယ်ဒီနေ့မှာတာမဏိလေးကဆူတောင်းတာကိုမထေရကြားသွားတာဒီအမိုက်ကြီးတော့လုတ်ခိုင်းပြီးတော့တန့်ရှင်းလို့ပြီးပီတိဖြစ်ဆူတောင်းတယ်တဲ့ဤကောင်းမှုကံစေနာတတ္တိအောင်ကြောင့်ဖြစ်တဲ့ဘဝမှာနေမင်းကဲ့သို့ဘုန်းကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤနေမင်းကဲ့သို့နော်အဲ့ဒါဘယင်စုကိုတောင်းတာလို့မှတ်ကြပါ။ဘာစုတောင်းတာလဲ။နေရဲ့အချိန်မှာများသာသောသူတွေကိုလွှမ်းမိုးတယ်လေ။အခါသူ့ရဲ့ပညာလည်းပဲတဲ့။လိုင်းတဘူတွေတက်တက်လာတဲ့ကဲ့သို့လိုင်းတဘူတွေတက်တက်လာလွှမ်းမိုးတဲ့ကဲ့သို့သူမေးတဲ့မေးခွန်းကိုမဖြေနိုင်မရှိကြပါစေလို့စုတောင်းတယ်တဲ့။သူမေးတဲ့မေးခွန်းမဖြေနိုင်မရှိကြပါစေ။ဆရာဘုန်းကြီးကကြားသွားတော့ခက်လိုက်တဲ့ဆူတောင်းပဲတဲ့။အုံမြောင်ဆူတောင်းမှရမှာဆိုပြီးတော့ဆရာဆိုတော့ညာပူကြီးတာ။အိုင်းတဘိုးတွေဟာဘလောက်ပဲတက်လာတက်လာ။ကန်းစားကြရင်ကြာကြာခံမှမလား။ဟုတ်တယ်နော်။မုံနေတဲ့လူလက်ကြီးလေးပဲကြာကြာမခံတော့ပြန်ကြပါလားနော်။အိပ်ပမာကဲသူတဲ့သူမေးသမျှကိုဖြေနိုင်ရပါလို့ကြီးလို့ဆူတောင်းသွားတယ်တဲ့။အဲ့မှာဆူတောင်းပဲသိရတာမှာအလာပါဘုရားဘုရားပြောတာဝန်ထားပါဘုရားလို့ခွင့်ပန်ပြီးတော့မြို့ကိုဝင်ကြရတာတန်ခါတောင်းကနန်းပါတယ်လို့သိရတယ်နော်ပြီးရောက်တော့အမတ်ဒီရသတင်းကြားလာတယ်ယာယီမင်းတက်ကြီးထိုးပြီးတော့တန်ခါကြီးကြိုထားကြတယ်ပြီးတော့ဘုရင်ကိုသွားပြီးရှောက်ထားတယ်ဘုရားသားတော်တန်ခါတော်ရှင်မြတ်ကြီးပြန်ကြွလာပါပြီတဲ့ဒီထဲမှာရှင်နာဂရိနဆိုတဲ့ပညာရှိယဟန္တာဘာသာပါသည်ဘုရားလို့လျှောက်ထားတော့သူစက်သိန်းဝင်ရင်ထားတယ်တဲ့။ဒါဒီပုဂ္ဂိုလ်ထူးလိမ့်မယ်တဲ့ဒီပုဂ္ဂိုလ်အဲငါ့ကိုမပြနဲ့တဲ့ငါ့ညာနဲ့ငါရှာမယ်တဲ့။ငါ့ညာနဲ့ငါရှာမယ်တဲ့နော်။အဲရဖတ်ပြီးဖွင့်တာအောင်ရတာ။နောက်မြင်းထားနဲ့သွားအဲမလမကန်ရပ်ပြီးတော့ယာယီမတ်တက်နဲ့ဒီတန်ခါတောင်းကန်းရှိရဘူးဝင်သွားတယ်။ကြည့်လိုက်တော့အလဲမှရှိတာသူတွေ့ရဲ့အဲအလဲဝင်သွားပြီးတော့အရှင်မြတ်ရှိကိုလည်းဥရှိပြီးတော့ရှင်ဘုရားရှင်သာကိဏ္ဍမုံလာတို့ဖြစ်မင်းနိုင်နေတယ်ဘိင္ကေကအဲ့ဒါဖတ်ပြီးတာအော်ရတာတောင်ယဟန်ဖြစ်တော့မှမိဒ္ဒကတံမှာလက္ခဏာ32ပါးအကြောင်းပါလာတယ်လက္ခဏာတော့ဒီလူသားထဲမှာဆိုရင်မှတ်ထားတာအမြင့်ဆုံးစံစာရှိတယ်ဖွဲ့စည်းပုံကလက္ခဏာ32ပါးပြည့်တဲ့ပုံကအမြင့်ဆုံးစံပဲအဲ့လူသားမျိုးသားလင်းတဲ့စက်ကြံမျက်နှာ၎င်းဖရဲ၎င်းဖြစ်ရမယ်လို့ပါပြီးသားဒါဖရဲလက္ခဏာ32ပါးအကြောင်းအတိအကျတို့ဖရဲမှာရှိပြီးသားလေမျက်လုံးဒီစားပုံရွက်ဒီစားပုံ၎င်းမျက်နှာအခန်းသွားရှာအခုပါပါတယ်အရာမောအစအခုပါတယ်နော်တာရင်လည်းပါတယ်အဲ့ဒါကနာကြည့်တဲ့ပုဂ္ဂိုလ်ကတော့ဒီပုဂ္ဂိုလ်ဒီဒါညာအမှန်ရင်းတဲ့ပုဂ္ဂိုလ်ဘုန်းကြီးတဲ့ပုဂ္ဂိုလ်ခွဲလို့ရတယ်။အဲ့ဘုန်းကြီးအဲ့တော့မှဩဒါကသူနားလည်ထားတာကိုလို့သိရတယ်နော်။အဲ့အလဲဝန်သွားပြီးတော့ရှောက်ထမ်းနေတယ်။ရှောက်ထမ်းပြီးတော့မှချက်ချင်းမိတယ်အရှင်ဘုရားရှင်သာကတိနာဟူလာဘုရားလို့ချက်ချင်းမိလိုက်တော့ဟုတ်တယ်မိကြီးလို့ဖြစ်တယ်။အဲ့ဒါသူပြဿနာစဉ်းစားနေတော့နော်မိတော့လားရှင်ဘုရားတဲ့ရှင်ဘုရားရဲ့နာမည်အမည်နာမကရှင်သာကတိနဆိုတာမှန်မှန်သလားဘုရားတဲ့မန္တေမင်းကြီးတဲ့မေဘုရားကြီးတဲ့ဒီနေ့ရက်ကလေးကရှင်သာကတိနပြောသလားဘုရားတဲ့ပြောလားနှထောင်းလေးကပြောလားဘုဒ္ဓကိုယ်လုံးရှောင်းပြီးတော့ရှင်သာကတိနမပြောဘူးအဲ့မှသူကြွေးကြော်တယ်ပညာရှိယဟန်ဆိုပြင်လာကြတာနာမည်တော်မှတ်အောင်မဖြစ်နိုင်ဘူးတဲ့တော်တော်ခက်တယ်ပဲเนาะဒီဘက်ခက်လူငယ်တွေ
ပါတယ်နဲ့ပတ်သက်လို့ကက်ကက်ကူကူပြောတယ်ဗျာအဲ့ထက်မှအကုန်ပါတယ်နောက်ပြီးကြုံရင်ဖတ်ကြည့်ကြနော်ပြီးလိုက်တဲ့ပညာဆိုတာဘာသာပြန်မှရှိတယ်နော်အဲ့တော့ဉာဏ်တရားရဲ့ပြန်ပြီးတော့မေးတယ်မင်းကြီးတဲ့သင်ဒီလိုဘာနဲ့လာလို့တဲ့ဘာနဲ့အဲယထာနဲ့လာပါတယ်ဖေဟာလို့ဆိုမြင်တာမြင်နေရတာယထာဆိုတဲ့နာမည်မှန်တယ်လားမင်းကြီးတဲ့မှန်ပါလိမ့်ဖေဟာအေးမဲတဲ့အဲဘင်းကယထာလို့ပြောသလားတဲ့ပြောလားဘုရားဟောယထာလို့ပြောလားအမိုးဟောပြောလားတကူရင်းရှောင်မိတာယထာရှာမရဘူးပြန်ပြီးတော့နှိကွတယ်ပညာရှိမင်းကြီးမင်းကြီးဆိုပြီးတော့ယထာနာမည်တောင်းမအောင်မဖြစ်နိုင်ဘူးတခါမှလည်းမခံရဘူးတော့ယမန်တလဲပြတ်သွားပြီခလာပါဘုရားအလုံးပေါင်းပြီးတော့သမုဒ္ဒဘာဖေယအေးအဲ့ဒါဆိုရင်အဲ့တည်းမှတ်ဖို့ဆိုတော့ဥစ္စာသူပြေးပါတယ်။အဲဆင်းပြဲဝါတော့ဘယ်တော့ရမလဲဖေယလို့မြေပြန်တယ်။ဝါတော့ခန္ဓာဝါရပြီမင်းကြီးလို့ဖြေတယ်လေခန္ဓာဝါရပြီဆိုတော့စဉ်းစားပြီးတော့သူပဲကက်ကက်တက်တက်စဉ်းစားတယ်။ရှင်နာကိနာခန္ဓာဝါလားခန္ဓာဝါကရှင်နာကိနာလားလို့မြေပြန်တယ်အဲ့ဒါလေရှင်နာဂရိနာကအဲ့မျိုးကဘုန်းကြီးကအဖြေမကြည့်သေးပဲနဲ့လက်နဲ့အုပ်ထားပြီးတော့စဉ်းစားတယ်အဖြေထွက်မလာဘူးတော်တော်မလဲလားနော်အဲ့မှာကြိုးကြဲနဲ့ယာယီမတ်တဲ့ဆိုတော့နေအောင်အရှိတော့ဘင်းကထိုင်လာရိတ်ကလေးထွက်နေတာကိုမင်းကြီးနဲ့မင်းမဲတဲ့ဒီမှာအိပ်ညာလာမြန်မာပြည်ဖရာမင်းကြီးကအိပ်လာရိတ်ကမင်းကြီးလားသူလည်းဥကြောင်းကြောင်းဖြတ်သွားတယ်အဲဒီတော့အကြောင်းပြောတာပါဖေဟာတဲ့အဲ့တဲ့မှတ်ဖို့တဲ့ပြေးပါတယ်နော်အဲ့သဘောကြီးကြပြီးတော့အနန္တပြည့်မိကုန်နေမိလိုက်တာသူတရားကုံတော်6ပါးကိုဆိုကြည့်နော်တက္ခာတောဘဂဝတာရမောသေဘောအာဟာရိဘောအိမ်မှာတို့အိဟိပတိကောမပါဘူးလားတိပြန်လာလဲပါရှုလဲပါလို့တကားဖွင့်ထားတာပါတို့ဒီဖျားတရားကမမင်းနဲ့ဆိုမပါပါဘူးเนาะတည်ရင်တော့အကုန်မေးပါဒါလဲပါမေးလဲမေးလဲပါအားလဲအားထုတ်လဲပါတကားဖွင့်ထားတာလေတကယ်အဖြေမှတည်ရင်တော့မေးလေလေအဖြေမှရလေလေပေါ့เนาะဒါဆိုအမေးကောင်းလုံးတော့အဲ့ပင်ယဟန်တာကအဲ့ဒါကိုဖြစ်သွားတာနော်အဲ့ဒီထမဘုန်းတို့မိဘတို့ကပါတယ်အရှင်ဘုရားဟာတဲ့ဘုရားရှင်ကိုမျက်စိနဲ့မြင်ဘူးလားလို့မေးတယ်ဘုရားရှင်ကိုမျက်စိနဲ့မြင်ဘူးပါအမြင်ဘူးပါဘူးတဲ့ဒီဘုန်းကယာကနန်းကျော်မှဘုရားမရှိပါဘောတဲ့ပြဿနာဟုတ်အမြင်မြင်ဘူးနဲ့ဘုရားတဲ့အရှင်ဘုရားကဘုရားရှိတာယုံသလားလို့မေးတယ်ဘုရားရှိတာအဲမိကုန်းကိုတော့မှတ်ထားပါချက်ချင်းမဖြစ်ရဘူးเนาะမိကုန်းကိုလေးမျိုးပြည့်တဲ့ခွဲရတယ်ဘုရားတရားတိုင်းเนาะချက်ချင်းဖြစ်ရတဲ့မိကုန်းတရားရှိတယ်အကြောင်းကျိုးများစွာနဲ့အချိန်ပြည့်ဖြစ်ရတာတရားရှိတယ်နံပါတ်3ကမိတဲ့ပုဂ္ဂိုလ်ပြန်ပြီးဖြစ်ရတာရှိတယ်နံပါတ်4ကမရှိဘဲထားရတဲ့မိကုန်းလည်းရှိတယ်ဘယ်လိုမျိုးလဲ4မျိုးမှနံပါတ်4အမျိုးသားနဲ့ဘုရားရှင်ကတင့်ကိုပြန်ပြီးမယ်တဲ့တင့်ရဲ့အဘိုးရေရှင်ဘီရင်ဒီကိုသိမြင်ဘူးလားဆိုတော့မမြင်ဘူးဘူးပဲရှိတာယုံသလားလို့မေးလိုက်တော့စဉ်းစားပြီးတော့ယုံတယ်ဗျာယုံကဘာလို့ယုံတာလဲဆိုတော့တက်တည်ခိုင်ပါလို့တဲ့ပါတယ်တက်တည်ခိုင်ပါလို့တက်တည်ခိုင်ပါလို့ရှိတယ်လို့သူယုံပါတယ်ဗျာဆိုတော့အဲ့တဲ့မှတ်ဖို့ပြလဲပိဋကတုံးမဘုရားဟောကြားနေအပြည့်ပါရှိမနေဘူးလား။အကျင့်တွေလည်းရှိတယ်၊လက္ခဏာသုံးသနာအကြောင်းလည်းရှိတယ်။ဆက်ပြီးဘုရားပွင့်တဲ့ဒိဋ္ဌတွေ။နေရာရင်တဲ့အခိုင်အမာရှိမနေဘူးလား။ဒါမှမဟုတ်သူကရှိတယ်လို့သူယုံကြတာ။ဟုတ်ကဲ့လား။အဲ့မှာဘုန်းကြီးကသုံးသပ်မိတာကဘုန်းကြီးရဲ့ကိုယ်စိတ်ကိုမသိမိတာတွေပါတွေ့ရတယ်။အမြင်ဘူးတာတွေကိုယုံကြည်မှုနဲ့လက်ခံထားတွေ့ရတယ်။ဟုတ်လား။အယံဝရရပါနဲ့လေ။အယုံကြည်မှလည်းပဲဒီလဟံ
သူပြောတာဟုတ်တယ်လို့ယုံမှတိုက်လို့မှာပေါ့တော့ပေါ့လားဥပမာပြောနော်မပေးရင်ဆရာကခမားနေမကောင်းလို့ငယ်စည်းဝါးကြီးပြက်တာအင်္ဂါယူစည်းနေတယ်ပါပါယူစနေယူစည်းနေလို့ပါဖယားမှာဂျူတိုင်းကသွားပြီးတော့ယူရီးယားသွားချီပါဒီလောက်မှစတဲ့ဖြစ်ပြောရင်ဓမ္မလူမျိုးတော်များမလုပ်ကြဘူးလားအင်္ဂါယုစနေလူမြင်ဘူးကြလားစီးတာရောမြင်ဘူးလားဘာလို့တလုံးတာရောယုံကြည်လို့ဟုတ်တယ်နော်ယုံကြည်မှလုပ်ကြတာလေမယုံရင်လုပ်ပါမလားအဲယုံနေတဲ့ပုဂ္ဂိုလ်တယောက်ကကိုယ်လိစ္ဆာတခုလာပြီးတယ်အဲ့ဒါနဲ့သွားပါလို့ပြောမယ်သွားရပါမလားဘာဖြစ်လို့မယုံလို့မယုံရင်မလုပ်ဘူးလေယုံမှလုပ်မှာပေါ့ဟုတ်တယ်လားနားလည်နေနော်အဲ့တော့ဘုန်းတော်တွေကဒီမထားကြတာမမြင်တာတွေမမြင်ဘူးတာတွေကိုကိုညာနဲ့မမြင်တာတွေကိုယုံကြည်မှုနဲ့လက်ခံပြီးပြင့်သုံးနေကြတာဟုတ်ရဲ့လားနားလည်တယ်နော်အဲခုနမြင်တယ်လို့ကိုရအဘိုးကြီးတွေအချို့မြင်မှုကြလားရှိတာယုံလားဆိုတော့တော့ဘောင်းလာတော့တက်တည်ခိုင်မာလို့ပါတက်တည်ပါလေအဲကောင်းပြီဒီမှာလည်းပဲဘုရားညံတော်ကြီးနဲ့ဟောခဲ့တဲ့ပရမတ္ထတရား၄ပါးဒါကိုမသိတက္ကာတိပါလာပဲလေတကယ်ရှိတာကစိတ်ကဲစိတ်တွေကရုပ်ကဲနိဗ္ဗာန်နဲ့တက်ကဲတကယ်ရှိတာနော်ဆိုတော့အဲ့ဒါကဘုန်းကြီးတို့ညံတဲ့မြင်ရလားမမြင်တော့လည်းပဲယုံကြည်မှုရှိမလို့ဘူးလားတော်တော်တက်တယ်မခိုင်မဲနဲ့ယုံမှမလားရန်ယုံတာတတ်တယ်တကယ်ဉာဏ်နဲ့အနိကတ်ဆုံးချင့်ကပ်ပြီးတော့ခိုင်မှယုံကြည်သွားရင်တော့သူများဖြစ်လို့မရဘူးပေါ့ဘာပေါ့လားအဖေရဆိုတော့တကယ်ဒီပါလားဖေရတရားတကယ်ကိုအေးချမ်းနဲ့လွတ်မြောက်တဲ့တရားပါလားလို့ယုံကြည်မှုရှိသွားပြီဆိုရင်တော့သူကဖြစ်လို့ရပါမလားတန်ခါလဲဩဒါကြီးတကယ်ကျင့်တာပါလားလို့အနိကတ်ဆုံးတတ်ဒီခိုင်မှယုံကြည်သွားရင်တော့သူကဖြစ်လို့ရပါမလားအဲတောတပတိညာဖြစ်မှာပေါ့ဘာပေါ့လဲအဲဒီညာမှာဖုံးတော့ဒီညာကဒီအမြင်မှာပေါ့သုံးကိုပြနေတယ်ထိတ်ထိရဲ့ပုဇိကိတာရဲ့ဒီနာပနာပေါ့တာပြနေတယ်လို့မှတ်ပါနော်အမြင်မှန်သွားလို့အမြင်မှားကိုပြနေတာကိလေသာဆိုစကားအတိတ်ပြရမှာပါလာတာကြည့်နော်ဒါအရေးကြီးတဲ့စကားဖြစ်နေပါတဲ့ဘုန်းတော်တရားကျင့်တဲ့ပုဂ္ဂိုလ်ကြီးဟာကိလေသာတက်တည်ကုန်ခန့်အောင်ကျင့်ရတာတရားကျင့်နေထိုင်နေတာကိလေသာကုန်ဖို့လို့ကျင့်တာဘာကုန်မှုကျင့်တာလဲကိလေသာကုန်ဖို့ရမယ်နော်ကိလေသာကုန်ခန့်သွားရင်တော့ယန္တာလို့မကြဘူးလားပြန်ကိုယ်ကောင်တက်ရမယ်ကိလေသာကဘာကိုခေါ်လဲလို့ရှာမှာပေါ့ယန္တာမယ်နော်တရားထိုင်ပြီဆိုရင်ဘာကိုကောင်အထုတ်တာလဲကိလေသာတကယ်တရားမှာကိလေသာနော်ကိလေသာကိုညံတဲ့ပြန်တိုင်းကိုကြိုးစားမှဆိုတော့ကိုယ်ကောင်လို့ရမယ်ကိလေသာကကိုယ်တန်တန်မှာဘာကိုကြိုးစားပြုတာလဲလို့သိဖို့မလိုဘူးလားသိပါရဲ့ဗျာတာဘုရားတောင်းဘာလို့ပြန်သုံးတတ်ပြီးတင်လဲဆိုတော့ယောဂီအဟောင်းကြီးကိလေသာကြောင့်ဘုရားပြောလိုက်တော့အမှတ်တမဲ့ပြန်နာလိုက်တော့ဘဝထဲမှာလက်တွေ့ထဲမှာကျတော့တရားကျင့်တဲ့အခါအားနဲ့ဒီကတွေ့ရလို့ပါအာဒမီကိနေတာစကားလုံးကိုသူအမှတ်တမဲ့နားလိုက်တာတောင်းတိရိခာဟောမှရမှာလို့သိရလို့နော်အဲကိလေသာကိလေသာလို့ခေါ်တယ်အဲဘာကိုခေါ်လဲထင်တော့ဘယ်ကမှသူ့ကိုဘယ်ကမှနော်အဲ့တော့မပန်းဘယ်လက်ထက်ကတော့ဘုရားရှင်ကိုတော့မြင်ကြီးရဒါကိုခေါ်တာပါလို့ကြင်ပြတည်ခဲ့ဆိုဘုရားဟောနိုင်ခဲ့တာ ਉਹ ကိုနာနာမှာကောင်းချီပြားသည်လက်မလေးကိုပြပါဆိုရင်လက်မအတွက်တန်ကြတာနဲ့ဒီချောင်းလေးပေါ်မလာဘူးလားပြလို့မရဘူးလားရတယ်နော်အကိလေသာကိုပြပါလို့ကောင်းချီပြားသည်ပြောလိုက်ရင်တွေ့ပါမလားစလုံးကြီးတော့ပေါ်တာပေါ့ဇကားကိုလုံးထတဲ့စာတော့ဟာမတော့ပေါ်မလာဘူးလားစာတော့ပေါ်တယ်ဒီမှာတကယ်ရှိတဲ့သဘောတွေ့လားမတွေ့ရင်ဘယ်လိုပြန်မှာအေးကြီးတယ်နော်အဲ့တော့ဒါလည်းဖိုးလို့တော်လို့မဟုတ်ဘူးဆရာတော်ကြီးကဘုရားလက်ထက်ကလေးကလက်ဆင့်ကမ်းလာတာမို့လို့
အန္တကြီးရဲ့အရှင်မြတ်ကြီးရဲ့တပည့်သစ္စာကံလာတော့ကြောင့်ဘုရားအဆုံးမရမပြောက်ပါဘူးဒီပေါင်း2560ခုကျော်သွားပြီနော်ဒီဘက်ခင်မတို့အိတ်ကာလအတွင်းမှာ2560ကျော်တွင်မှာတန်ခိုင်နာတင်နာ6ကြီးရှိပါပြီအရင်ရှိသွားပြီလေအဲဘာကြောင့်တင်တယ်လဲလို့မေးတော့အာဒီဘုရားပါဠိတော်ကိုမြန်မာပြန်နေတနည်းအားဖြင့်ကုနီကွန်နဲ့ဘာသာမျိုးကဘာသာပြန်ညာပြန်ရင်ပြန်ရင်နဲ့ယူဆရင်လွဲချော်ကုန်ညာအဲလွဲချော်ရင်တကယ်တည်းတဲ့ဉာဏ်တာအရှင်မြတ်ကြီးကြီးကျောင်းကြီးကြီးကအဖြစ်တော်ဘူးဆိုပြန်စုပေါင်းပြီးတော့ဒီလိုလိုပါလို့ပြန်အစ်စ်ပေါ့နော်အမှန်ကြီးပြန်ပြီးတော့ဖော်ထုတ်ပြီးတော့ပြန်ယူရုပ်ဆိုပြီးတော့အဲနဲ့တင်ထားမှတ်တမ်းပြုထားကြတာ6ကြိမ်ရှိခဲ့ပြီဘုရားကံကောင်းတာက6ကြိမ်ပြီးမြောက်လို့နှစ်ပေါင်း60ကျော်ပဲရှိသေးတယ်မနကံကောင်းတာနော်အဲပိဋကရုပ်သုတ်တင်တန်ရှင်းထားတာအဲဘာသာပြန်မမှားရအောင်လည်းပဲဘုန်းသူကြီးရဲ့ကျေးဇူးပါပါတယ်မင်းတို့ဆရာပြေကိုချင့်ကန်ပြီးတော့ရှောက်ထားတယ်ရှင်ဖေဟာပါဠိတော်ဆိုမြန်မာလိုရိုးရိုးလေးဖတ်လို့ရအောင်ဘာသာပြန်သိမှလည်းဖေဟာလို့ရှောက်ထားတယ်နော်အဲ့ရတင့်တော်ရေဖေရလည်းခွင့်ပြုခဲ့တယ်တဲ့ကောင်းချင်ပြီးတော့အဖွဲအဖွဲပါတယ်ဒီမသားပြန်အဖွဲကအလုံး85ဦးတောင်ရှိတယ်တေထိတ်တန်းဆရာဖိုင်ကြီးအပြင်တက်သူကဝါဟာရပညာရှင်တွေပါပါတယ်စကလုံးရွေးတာမမအောင်နော်ဖွဲ့ပြီးတော့တေချာပြန်ထားတဲ့ပါဠိတော်မြန်မာပြန်နော်ပိဋကပါဠိမြန်မာပြန်စာပြီးရှိတယ်နောက်ဒီအပြင်တခါနိုင်ငံခြားသားတွေကဒီရှေ့တိုင်းလာပြီးတော့ပွဲလို့ကျင်လို့ပမာလူတင်ပါဠိကြီးတင်ပြီးတော့အဖွဲ့ကြီးယူကြတယ်။အပြစ်တော့သူကပြီးတိုင်ကြံထုတ်ကြတော့ဒလွဲတွေဖြစ်နေတာတွေ့ရတယ်။အဲနဲ့ဆရာကြီးကြီးကဒီနေ့ဒါကြီးမမှားရအောင်သိတဲ့ဆိုရင်စုပေါင်းပြီးတော့ပြီးတိုင်ကြံသာပါဠိမြန်မာပြီးတိုင်ကြံယူထုတ်ထားတာရှိတယ်။အားကိုရတယ်အဲ့မှာဖတ်ကြနော်ဆရာကမလွယ်ဘူးလို့ပတ်ထားပါနော်။ဆရာကြီးကမင်းတို့ဆရာကြီးကိုဥဆောင်ပြီးလုပ်ပေးခဲ့တာ။အဲ့ဒီမှာဘုန်းကြီးကြီးတော့ကိလေသာဆိုတဲ့စကားလုံးကလည်းညီမညီနေချတာလေစိတ်ကိုညင်ညူပူလောင်မှုဖြစ်စေတတ်သောသဘောတဲ့အားကြမရှိတော့ဘူးเนาะဒီစကားကိုယုံကြည်ရတော့မယ်စိတ်ကိုညင်ညူပူလောင်မှုဖြစ်စေတတ်သောသဘောဉာဏ်ဆိုပါဦးစိတ်ကိုညင်ညူပူလောင်မှုဖြစ်စေတတ်သောကိလေသာเนาะကိလေသာပါဠိစကားလုံးဒီလိုပြန်တဲ့အခါမှာစိတ်ကိုတောင်းတဲ့ပရိယာဖြင့်အပူလို့ပြောလဲပဲတဲ့မားတယ်တော့မပြောပါနဲ့နော်ပြင်ပြအပူပြောလဲမှန်တယ်တူတူညစ်တာပူတာဖြစ်စေတတ်တဲ့သဘောပြောတာတဲ့ပူနေတာတည့်ရိုက်ပြောတာပုံပြီးနော်ညစ်တာပူတာကိုဖြစ်စေတတ်တဲ့သဘောဘာလို့ပြောလဲဆိုတော့အာဥမာအပြင်တင်းကုန်သူတရေထင်မလန့်မလားတင်းကုန်သူရန်တရေဟုတ်ပါမလားညမဲ့ခန့်မှန်မှန်ချိန်မှကြည့်လိုက်တော့မဲမဲကြီးများတော့နောက်စိတ်ကမနှောမှာနှာခေါင်းလုံးလုံးခေါင်းလုံးလုံးနဲ့ကြီးကြီးလန့်လာတယ်တန်တမီထိုးကြည့်တဲ့အခါတင်းကုန်သူမှတင်းရင်လန့်နေလားအမြင်ပူလောင်နေဆိုတာကစိတ်အမြင်မှန်လားစိတ်အမြင်မှားလားအမြင်မှားပေါ့တောင်းပြောချင်တာနော်ဥပမာဖြင့်ကိုယ့်ရဲ့ခင်ရတဲ့အမိဖြစ်စီဖြစ်ဖြစ်စီတည်သွားပြီတကယ်လို့မရှိတော့ဘူးတော့ဓာတ်ပုံလေးတွေးတော့ဤပြီးချူဓာတ်ပုံလေးကြည့်ပြီးကိုရတယ်ဟိုရာဟာနှလုံးအိလိုလားပူလို့လားဒါမြင်ဓာတ်ပုံကအယုတ်ပဲကျွန်တော်ကြည့်ပြီးငိုပါလို့ပြောလားဓာတ်ပုံထဲမှာငိုစရာပါလားမျက်လုံးထဲမှာလည်းပဲအစင်းလိုက်တွေဝင်လာပဲရှိတယ်ငိုစရာပါလားမနှောမှာလည်းမှန်တော်တော်ပဲဖွဲ့တော့ရိတ်ကလေးပေါ်တာပေါ့ငိုစရာပါလားဘာကြောင့်ငိုရတာလဲတောက်စိတ်ကနော်အပေါင်ဖုံးတော့အကောင်ထဲတတ်တော်ချင်းပြီးတော့ငါအမေရှိတော့ကဘယ်လိုအဖေရှိတော့ကဘယ်လိုအဲရှိခဲ့ရင်ဘယ်လိုနေမှာလို့ခွာဟရတာရင်တွေ့ရင်တွေ့ရင်လည်းမျက်လုံးအေးလာမလားပူလာမလားအမြင်အစိတ်အမြင်မှန်လားစိတ်အမြင်မှန်လားစိတ်မှန်ပါဘူး။ဟုတ်ပါလား။အဲ့တော့အလုံးအနားလည်းတင်တာကိလေသာဆိုတာက
တို့ဗမာလူယူလေးအရာစကားနဲ့ပြောရင်စိတ်အမြဲမှလို့မရလိမ့်မယ်။ဒါလည်းလေစိတ်အမြဲမှနော်။စိတ်အမြဲမှလည်းပဲဘုရားဟောတော်မူတာစိတ်မှရှင်တဲ့စေတသိက်ကြီးထဲမှာတဲ့။အမောင်တပ်လွှမ်းလို့တဲ့။ဘာလို့လို့လဲ။အမောင်ဖုံးလို့အမြဲမှဖြစ်ရတာ။ဒါမှမဟုတ်ကိလေသာ7ပါးမှာကောင်းဆောင်ကအဝိဇ္ဇာစထားတာ။ဘုရားစထားတာလေ။အဝိဇ္ဇာတန်စီပါရင်တော့အောက်ရောက်သွားတာနော်အဲ့တော့ကိလေသာဆိုတာစိတ်မှရှင်တဲ့အမြဲမှစိတ်မှရှင်တဲ့ပါလေအမောင်တော့ကြောင့်အမြဲမှစိတ်အမြဲမှဖြစ်သွားတာနော်အဲ့တော့အဲ့အမြဲမှတွေကိုဘုရားပုံလိုက်တော့အလုံး7ပါးရှိတယ်ဘယ်နှပါးရှိလဲအထက်ပိုင်း9ပါးနဲ့အောက်ပိုင်း9ပါးအဲ့အပေကြားလောက်တဲ့အမြဲမှ3ခုရှိတယ်အပေ4ပါးကိုကြားနိုင်တဲ့အမြဲမှဘယ်နှခုလဲအဲ့တော့မပဲနိုင်တော့စိတ်မချရဘူးဒီနေ့တတိမနေ့ကဝက်လဲဖြစ်နေတယ်ခွေးလဲဖြစ်နေတယ်စိတ်မချရဘူးတဲ့ဒါမှမဟုတ်ဘုရားရှင်ကညနေကြည့်တဲ့အခါမှာနတ်ပေါင်းတသိနတ်ပေါင်းလူပေါင်းတသိတံပြောပေါင်းနတ်ပေါင်းတသိနေ့စဉ်နဲ့တေးတာကိုချိုးချပြီးကြည့်တဲ့အခါမှာတယောက်တောင်မှနတ်ဘဝလူမပြန်မလာဘူးအပင်လေးပါကြတောင်းနဲ့ဘုရားရှင်ကညီမတို့တနာတော်မူလို့အပင်မကြရအောင်အကြောင်းတတ်တဲ့တရားဟောတာပါဒီသုံးပါးကကုသဏ္ဍမရှိဘယ်တော့မှအပင်ကြရတဲ့အကြောင်းမရှိတော့ဘူးအဲ့သုံးပါးကဒိဋ္ဌိရဲ့ဒါအမြင်မှမဟုတ်အမြင်မားနေနော်သိအမြင်မားခေါ်တယ်နော်ပေါင်းပြီးအဲ့ဒီမှာခေါင်းဆောင်ကဒိဋ္ဌိဖြစ်နေတယ်ခေါင်းဆောင်ပါလေဒိဋ္ဌိစကားကဘုရုကလေးတော်ဒိဋ္ဌိသူလို့ရှိရင်ပုံပေါ်တာကဘိုက်ဘူးကြီးတွေနဲ့သဘေရှုံထွေးကြီးတွေနဲ့ဘုဆင်မွေးနဲ့ဒိဋ္ဌိပုံကြီးတွေပကြီးဆွဲလာရင်ပေါ်ပေါ်နေတာလေအဲ့ဒါမဟုတ်ဘူးတဲ့ဒိဋ္ဌိဆိုတာကအမြင်မှားကိုပဲပြန်ပြီးတော့သုံးထားတာ62ပါးတော်ရှိတယ်တဲ့ဘယ်လောက်ရှိတာလဲအဲ62ပါးမှာခေါင်းဆောင်ကတက္ကာယဒိဋ္ဌိတဲ့ဘာလဲတော့တက္ကရာဒိဋ္ဌိဒါကိုပြန်နိုင်ရင်သောတပတိဉာဏ်ဖြစ်ပြီလို့ဆရာကြီးကအမိရှိထားတယ်เนาะအဲတက္ကရာဒိဋ္ဌိအဲတက္ကဒိဋ္ဌိလည်းဘာကိုခေါ်လဲဆိုတော့တက္ကရာအပေါင်းဒိဋ္ဌိတက္ကရာအပေါင်းဆိုတော့တက္ကရာဆိုတာကထင်ရှားရှိတဲ့သဘောတနည်းအားဖြင့်တဲ့အာယုန်နဲ့ဒါယမွေးတဲ့ခန္ဓာ၅ပါးပြောတာအာယုန်နဲ့တွားရမွေးတဲ့ခန္ဓာမှာသူကထင်ရှားရှိတဲ့သဘောတဲ့တတ္တဝမပါဘူးတဲ့တတ္တဝမပါဘူးဒါပေမဲ့လို့နောက်စိတ်ကအမှောင်ဖုံးထားတော့အကောင်ထဲတတ္တဝလို့အမြင်မှားနေတာကိုခေါ်တာပါတဲ့သူအရသကားနဲ့ပြန်ပြောရင်ကုတ္တန္တစိတ်နဲ့ပြန်ပြီးကြည့်တဲ့အခါမှာဒီကိုယ်လုံးကြီးကအတုံးခဲကြီးလို့ထင်မနေဘူးလားအဲ့ဒီတက်တော်လို့ထင်မနေဘူးလားအဲ့အဲ့ဒါပြောတာအတုံးခဲအဆိုင်ခဲတက်ရှိတက်တော်ကြီးလို့ဘလို့တွေ့တွေ့ဒါပဲရမယ်အဖြေကဒါပဲထွက်နေရင်ကုတ္တန်ကအပေမျိုးကြီးရှိတယ်တက်တာဒီကြီးရှိနေတယ်ညပြမယ်နော်ဘုကောပြန်တွေ့ပြန်တွေ့အတွင်းနဲ့မှကုမျက်နာပေါ်မှာကိုလုံးကြီးပေါ်လာတယ်ဒါကအတုံးခဲကြီးပဲတက်ရှိတက်တော်ကြီးလို့ထင်မနေဘူးလားတို့တိုင်းထင်းနေဆိုရင်လည်းတော့ကပ်ပါလာတာငါလို့ထင်တယ်ဘယ်လိုထင်နော်ပြင်းပြင်းငမ်းမြန်နာနဲ့လည်းငါကြီးငါပိုင်လို့ထင်မနေဘူးလားအဲချုပ်ဆက်ပြန်တဲ့ငါအေးငါစီဝါလို့ထင်မနေဘူးလားအဲ့ဒါဆိုရင်တက္ကသီကြီးရှိတာတည်ကြသွားပြီအဲ့ဒါရှိတဲ့ပုဂ္ဂိုလ်တွေဟာဝတ်သုံးပါမထွက်နိုင်ဘူးလေဝတ်သုံးပါအန္တစက်ကမထွက်သုံးသက်တူကျင်လဲတော့မှာပဲသုဒ္ဓဘာသာငါ့ဘုရားချမ်းသာနော်အစုံစံကျင်းလည်းမှကျင်းနေပြီတဲ့ပြောတော့မှထမှာမဟုတ်ဘူးတတိသမတရားကိုဘုရားရှင်ကိုယ်တိုင်ကဘုရားဖြစ်တော်ဟာရဟောထားတယ်ဘာဖြစ်အလောင်းတော်ကြီးလဲခွဲတဲ့တက္ကတိတိမပဲနိုင်လို့အောက်ချီကနော်အကောင်ရဲ့တတ္တဝါဆိုတဲ့အမြင်မပြောက်တော့ဟာငါလို့ထင်ထားတယ်အန္တရာကလွတ်အောင်လို့တော်လဲထွက်ခဲ့မှုတယ်အသေးခံပြီးတဲ့တရားကျင့်နေပြီလေမျိုးစုံလုပ်ခဲ့မှုတာ
အာထုတ်ခဲ့ဘူးလားနော်ဒါဆိုမြန်မာလမ်းဆုံးပဲမြန်မာဖြစ်ပြန်ရှင်းရတာပဲအလုံးနဲ့ကျင်လည်ခဲ့တာဒီကလေးစက်ကြမ်းမင်းဖြစ်တဲ့ကဖြစ်ရကြတယ်အခါတည်းကတရားသားဖြစ်တဲ့ကဖြစ်ရကြတယ်ခွေးတွေနွားတွေလည်းဖြစ်ရကြတယ်လေဒီကအဆုံးစံပဲတက္ကတိကြီးကသူရှိတော့တဏှာဝမာနောရှိတာအဲ့မလို့အဆုံးစံကျင်လည်ရတာပြီးနိုင်မှုလေနော်အဲ့မတက္ကနေကြီးမရှိမှသာလေတို့တော့မှမကြပါအဲ့တော့အပင်လေးပါကိုမကြအောင်ဒီကဗာဒိတိပြောရမှာလဲဟုတ်ပါဘူးဒါစိတ်အမြင်မှန်လားအမြင်မှားလားတကယ်မြင်ရမှာကခန္ဓာ၅ပါးကိုသိရမှာခန္ဓာ၅ပါးကတက္ကရခန္ဓာ၅ပါးပါလဲခန္ဓာ၅ပါးကတ္တဝအแทမရှိဘူးတကယ်ရှိတရားပရမတ္ထတရားလို့ခေါ်တယ်သာပိုင်းချပြီးဘုရားရှင်ဉာဏ်တော်ကြီးနဲ့တွေ့တော့မှတတ္တဝါအထည်ပြောက်ပါလား။ဘဝအစောဝိကဆုံးတွေ့တာ။ခန္ဓာ၅ပါးတည်ဖို့ရေးမကြည့်ဘူးလား။ဟောမီ။ဒါကဘုရားဘုရားကြီးကအမေ့ရှိတဲ့တရားတပုတ်။ဘုရားပုံလေးထုတ်ထားတာရှိတယ်။နိဗ္ဗာန်ဆိုတဲ့စကားလုံးနိဗ္ဗာန်ကိုရခြင်းတဲ့ပုဂ္ဂိုလ်များသည်ဘယ်တရားအထုရမလဲလို့မေးလဲမေးတယ်ဖြေလဲဖြေတယ်ဘယ်တရားအထုရမလဲဝိပဿနာတရားကျင့်တဲ့ပုဂ္ဂိုလ်ကမွေးရပါအတိနဲ့ကျင့်လို့မရဘူးဖျားပြည့်တဲ့အတိကိုရမှာအတိမှန်မှကျင့်မှန်လားသိလားဗျာသာမတ်တရားထိုင်ပြီးဆိုရင်နိုင်ဘလောက်ကြာရင်မဲထုံသာကျင်တာတွေပေါ်မလာဘူးလားအော်ယူမဲ့တဲ့အခါမှာငါကူတဲ့အဝေဒနာတွေလို့ထင်မလို့ဘူးလားငါကူတွေရှိတာဒီဓာတ်တွေဖောက်ပြန်နေတာဒီဝိညာဉ်ဆုံးနေပြန်ဘယ်တော့ဆုံးမလဲဒါကိုပဲစူးစမ်းပြီးရှုမှတ်ကြရပေါ့နော်အဲရှုမှတ်တော့ငါကူတွေထင်ထားတယ်ဆိုတဲ့ကူကကလေးတွေအတိဖြစ်နေတယ်ဒီကမှတ်ပါဒါကလေးတွေလည်းပိုက်ထရအောင်နေပေါင်လေးရကျင်းနေလို့မသိဘူးလားဒီချောင်းသာမတရားတော့အဖအိုလေးပဲများပါတယ်ဒီလူငယ်တွေကတို့နဲ့မဆိုင်ဘူးလို့ပဲလေလောကနိတိစာပြရာရှိရခံထားတော့ပထမအရေးပညာရှာဒုတိယဥစ္စာတတ်တဲ့မတရားရှာဆိုတော့အရာဥမာတော့ညာထိုင်ပြီလေအဲတင်တာလူနာမလဲတို့ထိုင်မတရားပဲထိုင်မယ်ပဲဘုရားမထိုင်ခိုင်းသေးပဲရှင်းပြတော့သူမကျေနပ်ဘူးမထိုင်ခိုင်းလို့အဲ့နေ့လောက်ကြာတော့ဘုရားမှာအဖောက်ကြီးအတင်းပြောတယ်ဘုန်းကြီးကြီးကခေါင်းလေးပိုက်ပိုက်ဟောနေတာဘာမှလည်းမသိဘူးဆပ်ဖုန်းကြီးကတော့ဟုတ်သားပဲညောင်းတော့ဘုရားထောက်ထားတာဟုတ်အဲ့တော့အဖောက်ကြီးရူးတော့ယူသားတယ်ဘာလို့မန္တန်ဖြီးလို့မေးမယ်ဆိုတော့မိမဘုရားတဲ့ကလေးတွေကလည်းပိုက်သေးရအောင်နဲ့ပေါင်သေးရကျင်းနေကြိုက်တယ်မသိကြဘူးသိတာပေါ့ဖေဟာတဲ့ငွေလည်းပဲကိုလုံးလေးရဝေဒနာလို့ထင်မှထောင်ထင်တာပေါ့ဖေဟာတဲ့ဒါစီကလေးတွေကအတိပေါ်လို့ထင်မှဖေဟာတဲ့ဆိုကလေးတွေရှိသေးတာပေါ့လို့အဲ့အတိနဲ့တရားထင်လို့ပဲခီးရောက်ပါလေငါကိုယ်တွေကဝေဒနာတွေထင်ထားတာကလေးတွေတည်းကအတိဖြစ်သွားဖေဟာပြီးတဲ့အတိလာလားအဲ့တိုင်းထင်နေလို့တော့ပဲအတိတို့ပါလို့ဘာပေါ်လဲကလေးဒီပဲရှိသေးတယ်ဆိုတော့နည်းနည်းမျက်လုံးပြူပါတယ်အဲ့ဒါဖျားပေးတဲ့အတူကိုပြောင်းပြရမှလေတိချာနာပါဆိုမှနည်းနည်းကြိုးစားနာကြတယ်နော်အတိမှန်မှအမျိုးပါအောင်အဲ့ဒါယုံကြည်မှုနဲ့တော့ဒီလမ်းကြောင်းမှန်တယ်လို့ယုံကြည်မှရှောက်ပါလေဟုတ်လားအဲ့ဒါဘုန်းကြီးတောင်ကယုံအောင်ပြောပြရမှာပေါ့ဘာလဲကုသဇာမအကောင်တည်းသိจิตတ္တံမရှိပါဘူးခန္ဓာငါးပါးဖြစ်ဖြစ်ရှိပါတယ်လို့ယုံကြည်ဖို့ရတင်ပြရမှာနော်ဒါပေါ့လားအဲ့ဒါကိုညာတပရိညာလို့ခေါ်တယ်ဘယ်လိုခေါ်လဲအဲ့မင်းစာချမ်းမှာကနာတရားနာတောင်တက်တက်မရဘူးတော့အလုံးတော့ရတာနော်တရားနာရင်လည်းအော်ဒီလိုပါလားလို့တန်တန်ပြန်ရှာတာအော်တေချာမပြီးဘူးဆိုမှအပြေမှန်ရတယ်မှာအော်ဟုတ်သားပဲတတ်တာမရှိပါလို့ရှင်းရှင်းမြင်သွားမှရမှာဟောပါရလားအဲယုံကြည်ဖို့မလိုဘူးလားအာမင်အဲ့တော့ဥပဒနာတရားကျင့်မယ်ဆိုရင်ဒီတိုင်းမရသေးဘူး
အမြင်မှန်ရကိုယုံကြည်တယ်။ခါရကိုလည်းအမြင်မှန်ဆိုတော့တခြားမထင်နဲ့မိခင်ရှင်ပါရဲ့ခေါင်းဆောင်တမန်တိကိုပြောတာ။ဟောပြောတာလေ။အဲမိခင်ရှင်ပါအကျင့်မှန်လို့တခြားနည်းနဲ့ဝတ်သုံးမှထွက်ပါမလား။အဲ့မှာခေါင်းဆောင်တမန်တိ။အဲစိတ်အမြင်မှန်တဲ့ဘာလဲတော့။တရားဝင်တရားမှန်နော်။ဟောပြီအဲ့တော့အမြင်မှန်ရဖို့လည်းပဲတဲ့ဘာလို့နားလည်မှအမြင်မှန်ဖြစ်မလဲဆိုတော့ခန္ဓာပဋိစ္စသုံးပါးနားလည်မှပြန်ပြောပါဦးခန္ဓာပဋိစ္စသုံးပါးနားလည်မှဒီသာသာပြေးလိုက်တော့တော်တော်များများကစပိုင်းကြီးပေါ်ပေါ်လာတယ်မဟုတ်တရားကြီးပါလို့လည်းသူထင်ရတယ်ပေါ့နော်အဲ့ဒါဆွဲကြည့်တဲ့ပုဂ္ဂိုလ်ကမာသီဆိုရင်မဟုတ်မနာဘူးဆိုပါသေးတယ်ဟုတ်ဘူးပဋိစ္စဆိုတာကအဲ့အပြည့်ဆွဲ၍တန်ဥပါဒကောင်းတာဖြစ်ခြင်းအကြောင်းကိုဆွဲပြီးအကျိုးဖြစ်တာပြောတာတဲ့ခန္ဓာသဘောတရားကြီးဘယ်လိုအကြောင်းကြောင့်ဖြစ်ပေါ်လာသလဲခန္ဓာဖြစ်ကြောင်းခန္ဓာဖြစ်ကြုံပြန်ပြောပါဦးအားလျောင်းသိရမှာနော်အဲ့မဟုတ်ဆရာဖေကတလနဲ့ရပ်ထားပြီးတော့သွားရင်တဏှာကိုသင်သွားတော့ဖုန်ရတာကိုထပ်ပြီးစဉ်းစားကြည့်ဒီခန္ဓာစကားလုံးကြံနေနေလေ။ပါဠိစကားကြံနေပမာမဟုတ်ဘူးနော်။အဲဘုန်းတော်ဆရာကြီးကအထင်ကြီးတာ။ဆရာဖျားကြီးကကလေးလေးပါရကွာရင်းထားတော့ပါဠိလိုမြန်မာလိုနားလည်နေကြတာ။အဲကို့အထင်ကြီးပြီးတော့ခန္ဓာကိုမရှင်းပြတော့ဘူး။အဲတော့ခန္ဓာပါတယ်ဘုန်းတော်လည်နေကြတာ။အဲတော့များများကခန္ဓာလို့ပြောလိုက်ရင်ဒီကောင်လုံးကြီးထင်မနေဘူးလား။ဘုရားမိတ်တရားမှာလည်းပဲနှုတ်ကြိုးနေတော့ခန္ဓာခန္ဓာစုခန္ဓာစုဆိုတော့ကိုယ်လုံးပဲထင်တာပေါ့ဟုတ်ဘူးဆရာဖေးတကယ်တကယ်တရားဟောတာနားထောင်ကြည့်လိုက်တော့ခန္ဓာမှာနှစ်ပိုင်းသွားတွေ့ရတယ်မြင့်မြင့်တဲ့ခန္ဓာနဲ့ညံ့မြင့်သဘောခန္ဓာတနည်းဖွေးဟောင်းတဲ့ခန္ဓာနဲ့ဖွေးမောင်းတဲ့ခန္ဓာအဲဒီစကားသုံးပါတာနော်တခါဒီဘက်ကခန္ဓာကိုတခါအမေဖေးမွေးတဲ့ခန္ဓာဘေကခန္ဓာကြတော့အာယုံနဲ့ဒွါရမွေးတဲ့ခန္ဓာဒါရင်းသုံးပါးစကားလို့ယူမှနော်တိရှာနားလည်မှရမယ်ရဲ့မြင့်ထဲခန္ဓာနဲ့ညံ့မြင့်သဘောခန္ဓာနိယပြင်အမေဖေးမွေးတဲ့ခန္ဓာနဲ့အာယုံနဲ့ဒွါရမွေးတဲ့ခန္ဓာခွေးဟောင်းတဲ့ခန္ဓာနဲ့ခွေးမောင်းတဲ့ခန္ဓာတို့သုံးပါးတွေ့ရတယ်အဲ့တော့ခန္ဓာလေးပြန်ဘာကိုပြောလဲဆိုတော့ပြီးတိုင်းကြမ်းမှကြီးလိုက်တော့အပေါင်းအစုမယခန္ဓာလို့သုံးတယ်။ပြောကြည့်ပါဦး။အပေါင်းအစုမယခန္ဓာပါဗျာ။ဓမ္မခန္ဓာပေါင်း8400ကျောင်းလား။အဲ့ဒါမှကိုလုံးကြီးတွေထင်ထားတော့ဘုန်းကြီးမှတော်တော်လေးယသိတယ်ဘူးလေ။သူအဖေကြီးကဗမာတကားတင်ထားတဲ့တကားလို့ဖြစ်နေတာ။သူကဗမာလိုမင်္ဂလာဆောင်တော့မောင်ကျင်တည်ကောင်းမွန်တဲ့ပါတယ်ဘူး။အဖေကကြည့်ပြတတ်ပုံကြည့်ပြကြက်တည်းရှိတယ်လို့ပြောလိုက်တော့စဉ်းစားရဲကြက်ကတည်းရပြန်ပေါင်းတာသူကကြက်ကတတ်တတ်တည်းတတ်တတ်ငါကပေါင်းလို့ဘယ်လိုမှသူပြောလို့မရဘူးသူလည်းပဲဓမ္မခန္ဓာဆိုတော့ဘုန်းကြီးကဓမ္မဆိုတာတရားမှန်တယ်ခန္ဓာဓာကြီးဖြစ်တော့စလုံးနေနဲ့ကိုလုံးကြီးနဲ့ရောနေတော့စောင့်ထဲမှာတော့ကိုလုံးကြီးတွေမရှိတာသိကြတယ်လေစိတ်တမ်းကဘယ်လိုလုပ်ရှိလဲဆိုတော့အမှန်မသိတော့ဘူးစောင့်ထဲမှာတော့ကိုလုံးကြီးတွေမရှိတာတော့တေးကြတာပေါ့ဟုတ်ရဲ့လားမရှိမှန်းသိတယ်သူတော့ရှိတာလည်းမသိဘူးလေအဲ့ကျတခါကျရင်မှတ်တယ်မဟုတ်မှန်းသိတယ်ဟုတ်တာလည်းမသိဘူးမဟုတ်မှန်းလည်းပါလေဟုတ်တာလည်းအဲ့ဒါတော့ဆိုးတယ်နော်အဲ့မှာဆရာကြီးတွေမေးရတာပေါ့ရှင်းစကားရှိတယ်တပိခံမဆရာဖြစ်တယ်ပြောကြည့်ပါဦးမရှင်းမရှင်းနဲ့မတိမချာမလို့ပါဘူးတိတိချာချာရှင်းအောင်သင်ကြရတယ်နော်ဓမ္မပြန်သင်နိုင်တာလေဒါတော့ဗျာဒီဓမ္မခန္ဓာဆိုပြီးတော့ဉာဏ်စီလင်းနေတယ်ဗျာလို့ကိုလုံးကြီးမဟုတ်တာတော့သိပါတယ်ဓမ္မဟုတ်တာလည်းမသိဘူးဗျာလို့ဘာလို့ခေါ်ပါလဲဗျာလို့ရှောင်းလာတာပေါ့ကိုတော်လေးမှတ်ထားတဲ့ဂါထာတစုဂါထာတပိတ်တစုကိုတခန္ဓာခေါ်တာတဲ့မှတ်ခဲ့နော်မင်္ဂလာတုံစုကြားကြပါတယ်နော်အဒီဝနာသဗာလနာပဏိတာမေသဒီဝနာပူဇာသပူဇာမယနာဣဒံအတ္တခန္ဓာလို့ခေါ်တယ်ဘယ်လိုခေါ်လဲ
အဲ့ဒါအပိုင်ပေါင်း8400ဘုရားဟောပေးခဲ့တာလို့သိရတယ်နော်ဒါမိဒီတော့ခန္ဓာမှာလည်းပဲကိုယ်လုံးကြီးရဲ့မျက်မြင်ထဲခန္ဓာကြီးက32မျိုးသောပဋ္ဌာန်သာပေါင်းစုနေလို့ခန္ဓာခေါ်တာဟုတ်ပါလားဒီကိုယ်လုံးကြီးနာခဲ့လမ်းလျှောက်သွားရင်သဘင်ကတခြားရေပြားတခြားအယူတခြားကွဲသွားလားပေါင်းမနေဘူးလားတန်ခန္ဓာခေါ်တာဒါကလေးလေးမြင်တယ်ခွေးလေးမြင်တယ်နော်ဒီခန္ဓာဘုရားရှာပြန်လို့လားဟုတ်ပါဘူးတော့အဲဒီဘက်ကတဲ့ခန္ဓာ5ပါးကတတ္တခန္ဓာ5ပါးအစု5ပါးအစုနံ4ပါးနဲ့ညွန့်နဲ့ပေါင်းနဲ့5ပါးအစုကတတ္တဒါညံတဲ့ကညားတာတဲ့ဘာနဲ့ညားတာလဲအဲ့ဒါပိုင်းခြားဒီလိုဘုရားဟောသဘောပေါက်လို့တတ္တဝါမရှိတော့ဘူးလို့အမှန်သိရင်သစ္စာ4ပါးပေါ်သွားပြီနိဗ္ဗာန်ပေါ်ပြီခန္ဓာ5ပါးသာတကယ်တည်တည်တဲ့နိဗ္ဗာန်ပေါ်တဲ့နေပဲအဆွေကြမှာဘုန်းကြီးသွားပြီးတရားဟောတော့ကဘောခင်ဆုံးကြွေးကြတရားဤတက်ကပေါ်မေးတယ်ရှင်ဗျာတဲ့ခန္ဓာ5ပါးကိုတည်နိဗ္ဗာန်တောတဗံဖြစ်ပြီဆိုတဲ့ဟေးဟုတ်တယ်လေလို့ဘုရားဟောတဲ့ဟောပဲခဲ့တာလေလို့အောက်ဆန်းဆိုရင်ဟောပဲခဲ့တာဘူးပြီးတော့တည်တယ်ဘုရားတဲ့တောတဗံမဟုတ်တော့သေးဘူးတဲ့ဘယ်လိုတည်တာလဲပြောပြအောင်ဆိုတော့ရေးပြတယ်ရူပခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဒီနည်းယုံဝေဒနာအလွတ်မရဘူးလားဘုရားသူကြည့်ပြီးတရားကြီးကသက္ကလုံးတွေကိုလွတ်ရတာလေလို့အဲ့သက္ကလုံးတွေကကုတ္တနာဖြေရှင်ပေါ်လေလို့တိလားဆိုတော့အဲ့ဒါတော့မတည်ဘူးခင်ဗျာအဲ့ဒါတိတယ်မခေါ်ဘူးလို့သက္ကလုံးတွေလွတ်ရတာခေါ်တာဟုတ်လားလို့ရတာကြောတာနော်ခန္ဓာ5ပါးကိုပေါ်တဲ့အချိန်ပဲချင်းပေါ်တဲ့အခါသူမှမသိတာနားလည်မလားအဲ့တော့အနငါးသာတကယ်ပိုင်းခြားကြည့်တဲ့ဉာဏ်ပေါ်ရင်သိတဲ့ဉာဏ်ပေါ်ရင်သောတာပန်ဖြစ်ပြီလို့မှတ်ရမှာခန္ဓာ5ပါးသိတဲ့နေ့နေ့ကပေါ်တဲ့နေ့ပဲသဘောပါမလားအခုကဟုတ်လိုက်မတင်နဲ့နော်ဘုလိုအတိမှန်နေတာကကလေးတွေကဘုံငရမှားဘူးတာပြောချင်တာဒီလိုလုံးကြီးကယုတ်ကြီးအောက်ပြန်တော့ယူပဲခန္ဓာအရာကျင်နာဝေဒနာခန္ဓာကြီးလို့ထင်တယ်။အိမ်မတတင်ရခန္ဓာ၊ပြိဝိနာတင်ခါရခန္ဓာ၊စိတ်ကဝิญဉ္ဇနဲ့ခန္ဓာဒီလိုငါးပုံပုံထားလိုက်တယ်။ဒီထဲမှာငါးပုံပုံမရှိလို့ထင်မနေဘူးလား။အဲ့လိုယူဆထားတာများမနေဘူးလား။ဘုလိုကလေးကအဲ့လိုယူဆ၊ကလေးဘွားကလည်းလုပ်ခဲ့ဘူးပဲနော်။တခါဝိနာကိုတင်ရလိုက်မယ်ဒီလိုထင်ရင်ထင်တာကိုငါးမျိုးပုံထားပြီးတော့အလုပ်လုပ်တဲ့ထင်နေတာ။မှန်လားဆိုတော့သက္ကလုံတွေကမှန်တရားရောင်ရှိရဲ့ယူဆတွေမှားနေဒီထားမဲ့ချက်နော်အဲ့ဒါမဟုတ်ဆိုတော့ဘုရားဒါကိုသိတော့ဘူးလို့မိန်တော်မူပါကခင်ဗျားတို့တရားရှုပါဆိုတာကအမေဖေမွေးတဲ့ခန္ဓာကိုရှုခိုင်းတာမဟုတ်ဘူးကြားတယ်အာယုန်နဲ့တွေ့ရမွေးတဲ့ခန္ဓာရှုခိုင်းတာဒီခန္ဓာ၅ပါးဟာဘယ်ချိန်ပေါ်လဲဆိုရင်အာယုန်နဲ့တွေ့တဲ့တိုက်တဲ့အချိန်မှာတိတဲ့သဘောလေးတွေမှာစိတ်ကဲစတဲ့ယုံကပေါင်းလောင်တော့ဘုရားပိတ်ချပြသွားတာသဘောပဲရှိနေတာဒါဘုံတော့မသိတဲ့ချက်ပဲเนาะဒါဘုံပုံလေးဆဲထားတာတရားမို့အောင်သွားတိုက်တဲ့ချိန်လေးမှာတဲ့နံလေးပါပေါင်းလို့တိတဲ့သဘောလေးဖြစ်လိုက်တာဘုရားခန္ဓာ၅ပါးပြောတာတတ္တဝအကုန်လုံးမှာတဲ့ဘယ်တတ္တဝဖြစ်ဖြစ်ဒွါရ6ပါးတဲ့ပူတာမရှိဘူးတဲ့ဒါရဘယ်နှပါတော့แกตยาเลยลงดิไล่แกမျက်စီမပါဘူးလားနားရောနှာခေါင်းရောရှာရောအေးဒါပူရခန္ဓာညာကိုရောပြင်းညာစိတ်ကမရှိဘူးလားမျက်စီแกခွေးတွေမှာလည်းမျက်စီနားနှာခေါင်းရှာမျက်စီနှာတွေမှာရောနေ့ဒီမှလည်းပဲမျက်စိနားနှာခေါင်းရှာဖို့စိတ်ဟုတ်ရလားအဲရော့ရင်နာရော့မယ်အချို့အကုသို့ကြောင့်မျက်စိမပါဘူးရှာမပါဘူးရှိကောင်းရှိတယ်ပေါ့နော်ချက်ပြမကြီးလည်းပဲကုသို့အာကြီးသွားတော့နုညံ့သွားတော့ကာယပဒါရမထင်ရှားဘူးပီတိနဲ့ပဲနေတယ်အဲအနံ့လည်းမခံစားဘူးရတယ်လည်းမခံစားဘူးရော့ရင်တော့ရော့မှာပေါ့ပူတာရှိပါမလားပြန်တော်ရပြန်တယ်ပါအတိုက်တဲ့ခန္ဓာတိတဲ့သဘောကိုလည်းဘဝလည်းခေါ်တယ်ခန္ဓာလည်းခေါ်တာ
အဲ့ဒီလေးကဒါတွေပေါင်းစပ်နေဆိုတာဘုရားဉာဏ်နဲ့ပွင့်ရပခဲ့တာဟုတ်ကဲ့နော်အဲ့ဒါမမြင်နိုင်တဲ့စိတ်ဆူသိတဲ့တဲ့မနန်နည်းနဲ့ရုပ်တွေပေါင်းအောင်တိတဲ့သဘောလေးပေါ်တာကိုဘုရားခန္ဓာ၅ပါးအဲ့ဘုရားဉာဏ်နဲ့ရှာခဲ့တာအရှာတဲ့နေရာမှာလည်းပုံတာအခက်ဆုံးလို့မှတ်ပါနော်ဘာလို့လဲပြီးတော့စိတ်ရဲ့အကျဉ်းမရင်နိုင်ဘဲနဲ့တော့မရဘူးစိတ်ရဲ့အကျဉ်းကိုအဓိကအချက်ဖြစ်တယ်အဲစိတ်ရဲ့သဘောနဲ့ပတ်သက်လို့ဘုံတို့မာတိဇာဘုရားကြီးကိုအမိကမှမေးကြတယ်မေးတော့ဆရာတော်ဘုရားကလောကီပညာဘွဲ့မယူထားတော့လည်းပဲတဲ့သတ္ထတန်ကတင်ပွဲကြီးမှာမထေရကြီးတွေကခြေကျူးခံဘူးတဲ့ဇာနဲ့လုံးနဲ့တွဲမြင်တဲ့နေရာမှာတဲ့မဟာစီးတဲ့တာရာဝိလူလူတဲ့ပုဂ္ဂိုလ်ရောက်မှာမလွယ်ဘူးလို့ခြေကျူးပါဒီပါဠိစာပေကြီးကအလုံးနဲ့တွဲပြီးတော့တကယ်မြင်တတ်တယ်ဆိုတော့ဘုရားကြီးတဲ့အရာစကားနဲ့ပြောရင်စာကိုပေါက်အောင်ဖတ်နေတာပေါ့နော်စာကိုပေါက်အောင်ဗာလဲဖတ်နေတယ်နော်ဒီစိတ်ကြောင့်နေတော့ဆရာတော်ဘုရားကြီးကသစ္စာတည်းဥမာပေးသွားတာဒါယုံကြည်လောက်တဲ့တည်းတည်းခေါ်တာပေါ့ယုံကြည်လောက်တဲ့ဗာလဲတည်းတည်းပြီးလုံးနဲ့မှာကွယ်တဲ့တစ္ဆကြံမှာသစ္စာတည်းဘယ်နှကြိမ်ပြတ်တယ်လဲလို့တိုင်းကြည့်ပါလားဆိုတော့ဘုန်းတော်တော်ဒီမထားမိတာနော်ဒီလိုတစ္ဆက်တည်းလေးနဲ့ထင်နေတာဟုတ်ဟုတ်ဘူးတဲ့တစ္ဆက်ကံမှာအချိန်50အစားထိုးတယ်ဘယ်လောက်ကြလဲအချိန်ဝင်လာလိုက်လောင်ပါလိုက်အဲ့ဒီအချိန်ဝင်လိုက်လောင်လိုက်တယ်အတိတ်တည်းလောင်နေတာမြန်လို့ဆက်တယ်ထင်ရတာဟုတ်အဲ့ဒါတိအဖိုးရလည်းတက်ဆိုမှာဒီဆက်နဲ့ခံတဲ့မှာစစ်စစ်တိုင်းတဲ့ဆက်လေးတွေမြင်ဘူးထားလို့အတိတ်တည်းဝင်လာကိုတိဘူးထားတော့သွားပေါက်ပါအဲ့တဲ့မှတ်ကြပုံပဲတဲ့နှလုံးတွေမှာအလူဆိုတော့နှုံးပြသေးကြတာပေါ့နော်အဲ့မှာလမ်းမီထဲမှာအတိတ်တပဲပဲတဲ့မြေတော်တစ်ခါအတွင်းမှာခရီးတသိန်းလို့မှတ်ဖျားဟောပခဲ့တာသစ္စာကြိမ်လုံးနဲ့ဥမာရှင်တော့မှငင်းလို့မရတော့ဘူးအဲ့တော့ဘုန်းကြီးကဖတ်ပြီးတော့သဘောပေါက်တော့အဲ့ဒါစပြီးတော့တရားကျင့်ရတာအမှန်တန်ပဲသွားတာရှင်းရှင်းလေးမြင်သွားတာနော်ပြပြန်ပြန်တင်းတော့အချို့ကတော့ကောင်းတော့ရောကျိန်တာပဲသိနာမနေကြဘူးနောက်စီမံနိုင်ငံရောက်တော့ဘုန်းကြီးကအတိထူရပါလားအဲ့နိုင်ငံမွေးတဲ့ကလေးတွေကိုရင်စည်းကြတရားစကမ်းဖွင့်တော့ဟောတွေတွေအဆောင်ကြီးငားတာပေါ့နော်အဲ့မှာနေလည်းပဲကလေးတွေပါတော့ပြင်းမှဆိုတော့ဘုန်းကြီးကဥပမာလေးပေးလိုက်တာကံနဲ့ပတ်သက်လို့ခေါ်ရင်လည်းကံကောင်းတဲ့ခွေးတောင်မှပြင်းနဲ့ချော်တဲ့ကလို့အေးဖို့ဟန့်မိတယ်ဆိုတော့လူကြီးတွေကကြည်ကြရတယ်ပြုံးကြတယ်ကလေးတွေကနားမလည်ပြုံးနေကြည်နေကြတော့ဘုရားကဲခန့်ပြီးတော့ကလေးတွေရှင်းပြလိုက်ပါဆိုတော့အင်းမီပြုပမာဆိုတာပမာစကားမတက်တက်ဆိုတော့ရှင်းပြတာပေါ့ရှင်းပြတော့ကလေးလည်းလေးခါပြတယ်မမြင်ဘူးတဲ့စေဝနေငံကဒီအမေရန်အသေးစားလေးပဲကွက်လက်မှန်တများမျက်ခင်းလေးတွေစိုက်ရတာဖုံမထအောင်လို့အခွင်းမွေးလေးပဲကုခွေးကူကကြောင်းရင်းနဲ့ခွေးချီးတဲ့ပုံကိုကျောင်းရတာလူရှိသူဝေးရောပေါ့အဲ့တော့ဤစားတဲ့ခွေးပြမြင်မှုမလဲဆိုပြီးမှအနေမျိုးခွေးစားအကောင်းလေးကိုကျွေးတာပဲမြင်မှုလို့ဆိုတော့အင်းပုံနဲ့ခွေးနဲ့စားတာမမြင်ဘူးလေဒီကလက်ခံပြတယ်မှာညကြစဉ်းစားတယ်ဟုတ်တာပဲလို့တော့ဆိုဖခင်ကိုပြန်သုံးတတ်တော့ဖခင်ရှင်ကမျက်နှာကန်းနှမ်းမှန်နေတဲ့ပုဂ္ဂိုလ်ဆိုရင်မြည်ရင်နဲ့ဥမာပေးခေါ်တာမြင်ဘူးလားလဲဘာပြတာလဲတဲ့သမားဆိုရင်လက်ထွန်းနန်းနဲ့ပတ်ထွန်းနန်းနေတဘိုးတွေယူတွေနဲ့ဥမာပေးပြီးတော့တရားဟောတာသတ္တဝါပေါက်သွားတော့မြင်ဘူးမှရမှာပဲအခုကိုယ်နဲ့ပြန်သုံးတဲ့တော့တစ္ဆေလိုင်းတွေတိုင်းနေဆက်ကိုယ်နဲ့မြင်ဘူးထားတာမြင်ဘူးတဲ့ပုံကိုသွားပြုံလို့ရပါမလားအဲ့ဒါမှဩငါမှားတာပဲလို့အဲ့တော့ကိစ္စတကူကမအောင်နေရင်တမတာပါတစ်ဖက်လို့ပြစ်မတင်ရဘူးငါပါမှားလို့သုံးတတ်တယ်ဒီကမှနော်ကိစ္စတွေမအောင်မြင်တစ်ဖက်ပုံကိုပြစ်မတင်ရဘူးတဲ့ငါကျင့်တာကားလို့တည်းပါမှလည်းပြန်ရှာတော့ပေါ့နော်ပတ်စရာကောင်းတဲ့ဆုံးမသားတယ်နော်အဲ့တော့ကြီးလိုက်တော့ဟိုအာနိကသွားပြီးတော့အသေးစိတ်တိုင်းတဲ့စရိကပြန်ပြနိုင်ရင်လို့သူ့တကားလည်းသဘောပေါက်ပါတဲ့တဲ့ဆိုင်တိုင်းနဲ့တကားဥရှင်ကိုလည်းသူကလည်းသဘောပေါက်နေတာဘုံတရားကသူနားယူသဘောပေါက်တော့ဘွာလည်းပြောင်းတာပေါ့နော်ဒီလည်းပြောင်းတော့အဲ့စကားပွင့်စကားထိုင်ပြောတော့မှဗာကြီးတယ်ဘိုးရဲ့အဲ့စက်တည်းတပြည့်တော့ထွင်နေရတာတဲ့အစ်မပညာရှင်တွေဆိုတော့အတော်ပဲလို့ပြောရတာသူ
တပိယိပိထဲ့ပြလိုက်ပါဆိုထဲ့ပြနေနော်အဲ့ဒါတေးချာကြည့်အောင်နော်မိလေးပိလေးရပါမမိလေးပိပြန်ပေါ့နော်ပြေလို့ရလားပြန်လို့နေနေနေရဒီမိလေးလင်းတာမတင်းကြတဲ့နန်းကျိုးလေးတွေတိတိလေးရဖြတ်တခါဖြတ်တခါလောင်တာတခါဖြတ်တော့တီးလုံးတော့တင်းနေတယ်ဖြစ်သွားတာနော်တစ်ဆက်ကမှအကြီး90ဖြတ်နေတာတဲ့လိုင်းလေးပြဖြတ်တာဖြတ်တာပြတာနော်အဲ့ဒါကိုပြန်ရှင်ကထိမ့်ထုတ်တယ်တစ်ဆက်ကမှ10ရင်းပြီးတော့ထားပြန်မယ်ခင်ဗျာ10ရင်းလောင်တာပေါ့နော်တစ်ဆက်ကကာလအတွင်းတိုင်း10ရင်းလောင်တာဟုတ်ကဲ့နော်တတိကသာတိနှစ်သုံးလေးထေရပြည့်ရက်ပြည့်ထားမည်ဒီပါတဲ့ဆဲမှရက်ထားတယ်ဒီထဲမှကြီးအပြက်ကလေးတွေပါတယ်နော်ဆက်လောင်ထက်လောင်လောင်သွားတာတရားမိလေးကမိတ်တယ်မိတ်တို့ဖြစ်နေသေးတယ်ဟုတ်ရဲ့လားဒါဆိုတော့အစ်စ်အစ်စ်စားထိုးတယ်လို့သက္ကလုံးရှာမှာပေါ့အဟောင်းမီးရှိပါမလားအဟောင်းမီးပြန်လာပါမလားအတိတ်တွေလောင်တာဖြစ်ရမလားအဟောင်းမီးကလာစရာအကြောင်းရှိသေးလားရှိပါဘူးအဲ20ဆိုရင်ဘုံပြန်မြန်လာတယ်ဖေဟာတဲ့နည်းနည်းပိတ်တုံပြီးတော့ဖြစ်မလာဘူးလားပိတ်တုံခက်လို့မြန်လာပြီနော်အဲဟောစရာကောင်းတာဖေဟာတဲ့30ကြာတော့မိလုံးလေးရတဲ့ငြိမ်သွားတယ်ဖေဟာတဲ့ငြိမ်တယ်ထင်ရတယ်တဲ့အဲဆက်တူတာကိုစောင့်ကြည့်နော်20 25 26အဲ30လည်းပြီးတော့မိလုံးကြီးရက်မသွားဘူးလားဒီမှာကအတိတ်အစားထိုးရတယ်ဟုတ်ရဲ့လားအမေမြန်လို့လို့ဆက်တဲ့ထင်ရတာရမလားပြီးပြီးသားမိကြီးပြန်လာပါမလားအတိတ်တည်းလောင်နေတာလေအဟောင်းမိကြီးကတည်ကြသွားပြီနော်ဟောင်းပြီဒီကနှလုံးသားမှာမိတဲ့စိတ်ကြောင့်ကြည့်အောင်နော်ဒါလူဘက်ကဒါပဲမှတ်ထားတော့နော်ဒီကမိဘနဲ့မိလုံးတို့အနက်ဒီမှာဒုံသားရှိလားဘုရားဆိုတော့ဒုညာနဲ့ယုံကြည်ဖြစ်တော့စိတ်ကိုဆောင်တဲ့ရုပ်ကတော့ရှိတာပေါ့။ဒါပေါ့။အဲ့ဒါလူလူသွေးလက်ပတ်တာမဟုတ်တော့လည်းပဲစိတ်ဆောင်တဲ့ရုပ်ကရှိကိုရှိတယ်မှတ်ထားရမယ်နော်။ဟောင်း။အဲ့တော့မြတ်တော်တဲ့ခါမကလေးတသိန်းဆိုတော့ဘုရားဒီပုံလေးထုတ်ရတယ်။တစ်ချက်ပေါ်လိုက်ထုတ်သွားလိုက်အတိအစားထုတ်လိုက်ထုတ်လိုက်ဖြစ်မနေဘူးလား။အဲဒီမှာကျတော့အချိန်ကဘုရားညနေရေးထားတာတစ်ဆက်ကမဟုတ်ဘူးမြတ်တော်တဲ့ခါအတွင်းနဲ့ဒကန်းကခုပါလာတယ်။တစ်ဆက်ကရင်ဧတံတခတ်ပြန်ပြောပါအောင်မတူဘူးတဲ့ဗျာတူတယ်မထင်နဲ့เนาะမေတ္တာတခတ်ကတေးတယ်တဲ့ဥပဇင်ကိုရဲ့မတန်မှတူဥပဒနာဆရာကြီးဟိုတော့ရှိခဲ့ဘူးတယ်เนาะမတန်တော်လားသူမတန်မှကြီးလိုက်တော့မေတ္တာတခတ်တစ်တိလေးဟာတစ်ဆက်ကရင်48ပုံတော့ဘုံတစ်ဆက်ကရင်အလတ်တင်းငယ်တဲ့အချိန်လေးမှာအချိန်ကလေးတစ်သိန်းကိုဘုရားညာရေးနိုင်တာကလေးတစ်သိန်းโยตะไตงงเนาะคูเทยาทางทางตินตะกะเรกะเรบ้องตินเปียวล่ะบะลอกเมียนแลปั้นจีบ่อะลอกเมียนแลจีนงพะยายีได้นะพ่อยอะไรเนาะตะระเพ็งจีซูจอกติสิลุติชะบ่อไลชุ่ยไลบ่อไลชุ่ยไลกูยีได้นะมาบ่มล่ะเอ้อเมียญาณผิดแปลเนี่ยติสิตักก็တော့มีเสร็จเนี่ยอรบิดาลาลาจิ้งดีเลยဒီကအတိတ်တွေပေါ်တဲ့လက်စစ်တက်နေဒီလိုစိတ်ကဘယ်ရလာလဲလို့မင်းကပေါ်မလာဘူးလားကဲအပြေရှာကြဘယ်ရလာနေတာတော့ဟုတ်အဲ့ဒါဘုရားဟောရယ်ကံရဲ့အရှိဟုံးလို့ပါရလဲဘယ်တော့မှအဝိုင်းပြေးမှကကံရဲ့အရှိကမ္မဝတ်ရှိရင်အကျိုးပေးဖြစ်နေလာပေါ်နေတာဝိပါကလို့ခေါ်တယ်အကျိုးပေးဖြစ်နေပေါ်တာဘယ်လိုခေါ်လဲအတိတ်တွေပေါ်တာအဲဒီဘက်ကယုံကြည်လောက်တဲ့တက်တည်သူပြမှာရတော့မှာနေပေါင်း2500ဒီဘက်မှာတဲ့သောတာပန်ကြီးကကောင်းရံကျင်းတယ်မကများလိမ့်မယ်လို့အနာဂတ်မြင်တဲ့ရဟန္တာကြီးနဲ့ရေးပိတ်ခဲ့တယ်နော်အဲတော့က60ကျော်ပြီလေသိမဲ့ပညာထွန်းကားတော့အနိကန်ဆုံးယုံကြည်လောက်တဲ့တက်တည်ရလာပြီသူကဖုံးလေးတွေပေါ်တာတွေ့တယ်မလားကဲဖုံးလေးတွေနဲ့အတန်နဲ့ဖမ်းလို့မရဘူးလားအကျိုးရှိတဲ့ပုဂ္ဂိုလ်တော့ကျေးဇူးတော့ပေါ်ရတယ်နော်တို့တဲ့ငမှာဥသိန်းစီကျေးဇူးတော့ပါပါတယ်လူတိုင်းဖုန်းကင်နိုင်သွားတာပေါ့နော်အဲ့တော့ဖုန်းကင်နိုင်တော့ဆေကသမားစာအင်တာနက်ဖမ်းပြီးရုပ်ရှင်ကြည့်လို့မရဘူးလားအဲအဲ့ဒါဆိုရင်တရားပြရဆိုသွားပြီးလ
ိုင်းတရားဒီလိုရှိအဝိုင်းလေးလေလို့ဆွဲရပြည်သားရင်ပုံလေးဒါမပေါ်ဘူးလားဆက်ကဆက်ကဖွဲတော့ဇလန်းလေးဖြစ်မနေဘူးလားအဲ့ဇလန်းလေးဖြစ်တာလေဟုတ်ကဲ့ရောက်ပြီဖိတ်တဲ့ဇလန်းရောက်ပြီပုံလေးချထားလိုက်ဒါကျိုးမှတွေ့မထားဘူးအတိအတိပေါ်မနေဘူးလားဘယ်ကလာနေတာရောဆက်ကလေဟိုကတွေ့နေဌာနကတွေ့နေဟုတ်ကဲ့လားအဲ့လိုက်နေရအစ်မပြတ်အတိအတိဒီမှာလာပြီးတော့ပေါ်မနေဘူးလားတို့ပါလားအဲ့တိုင်းမကြလေမမြင်နိုင်တဲ့ကံရှိရှိတယ်တပတ်သားကိုဆုံးနေကတဲ့စေတီလူတွေစိတ်ချမ်းသာတာကြည့်ရင်လည်းတိတိကျမှာမြင်နေတယ်အဲ့စီနဲ့တက်တည်ကြလိုက်တာလားဟောပေါ့လားအဲ့လိုက်နေလာပြီးတော့ဘုရားအတက်ဒီနှလုံးကိုစိတ်ကအတက်တက်ပေါ်တာမရဘူးအဲ့သူများအတက်တက်တဲ့ကံစီနဲ့အနည်းငယ်ကြလာရောဘယ်ဆရာမကုမရောက်သေးတာပဲဟောပါမလားဘုရားရှင်ကိုယ်တော်မြတ်တော်မှာမခံနာတာနောက်ဆုံးမဇ္ဈိကာယီဝန်တော်လာတာဆေးကုလို့မရဘူးပြိမ္မာဆံရတယ်ဘယ်ကံလဲဆိုတော့ဆေးစရာဘဝမှာဆေးကုတော့လူနာရှင်ကလူမယောဂါပျောက်ပါရတဲ့နဲ့ဆေးဘိုးမပြီးရှင်မပျောက်ဘူးလို့ညာပြောတာဥဒ္ဒဇံဆိုတော့ဒေါသဖြစ်နေတယ်ဘူးလားဖြစ်တော့တက်ပြင်းချင်တာပေါ့ဒေါသအဲတော့ဝန်သွားတဲ့ဆေးကိုဆက်တိုက်လိုက်အဲ့ထွက်သွားမှဝန်သားလို့တည်တာကြာတော့ဝန်တာလိုက်တာပတ္တတည်တာကိုဝန်တာတဲ့ပိဋိနေတရားကြိုးစားတယ်ဘွာဆုံးသွားတာဝန်တာတဲ့ပိဋိတက်တည်ခိမ့်ပါအရှင်လိုက်လာတာအလှည့်လဲကြာလာရောဇီဝကဆေးကုလို့မရဘူးနှလုံးသွေးရတာပဲဒီဘာပေါ့လဲဒါမင်းကံအရှင်မကုန်မချင်းပြုတဲ့ကံကောင်းတဲ့အရှင်မကုန်မချင်းဟာနှလုံးကုန်တာရပ်ပါမလားသိပေါ်တာရပ်ပါမလားဒါပြီးယုံတော့ပဲလားကြုံကြည့်ပြီနော်အဲအဲ့ပြောနေတဲ့အဲ့စီကမသိဘူးတဲ့ဒါရောယုံလားအာယုံမသိဘူးလေအဲ့ပြောနေရင်ချင်းကြိုက်လည်းသိလားဒေတိုက်လည်းသိလားသိပါဘူးဒါဆိုဟုတ်မဟုတ်မနေဘူးလားဒါလည်းယုံတော့ပြီနော်အဲ့အကြောင်းယုံပြီနော်နောက်တစ်ချက်လို့တဲ့အခါမှာဘယ်လိုသိတယ်လဲပြောပေါ်လာတယ်အဲ့စိတ်တော်တရားနှလုံးသွင်းပြီလေဆိုတော့သူရငြိမ်းမှမငြိမ်းတာလေနေတာဟုတ်နော်ကိုနဲ့ပြန်တဲ့တွေးတွေဟာညာဘက်အပေါ်ကန်းကိုဝင်နေတဲ့ညာဘက်ပါလေပေါ်ကန်းဘာလို့ပါလာလဲပြီးတော့ဒီကလစီဆဲလေးတွေအများကြီးကအစနဲ့မကြောင်ပောက်ပွဲကုန်တာပောက်ပွဲရပူရက်ထွက်တယ်တဲ့သူပြောက်ဦးသေးသေးလေးတွေဖောက်လို့ရှိရင်အဲ့နာပူမသွားဘူးလားတွားလေးပေါ်မသွားဘူးလားတေသောဝါရောခေါ်တာပေါ့နော်အတက်ကလေးကိုလည်းအချိန်ချင်းကားတယ်လို့ကိုယ်လည်းချက်လိုက်ရင်အေးလာမလားပူလာမလားဘာမတန်နဲ့မြတ်တော်တစ်ခါမှာကလေး9000နဲ့ဖရာကလေးဘယ်လောက်လဲအများကြီးပြည့်စည်ကုန်မှာဒါအပူဓာတ်ထွက်လာတာဒီအပူဓာတ်ကိုလေးပြန်ရောတွေ့ရတဲလာဟောပေါ့လားဆက်နဲ့မကြောင်တော့ဓာတ်ပဲရတာနော်အပူဓာတ်တဲလာပြီးတော့မှအဆုတ်ကိုဖြတ်အစုပ်သေးသေးလေးညာနေရမှာပိုက်ကိုရှက်တလို့ပဲတဲ့အခမ်းမောင်းနှစ်တန်းညော်တဲ့ပြောကြည့်ပါဦးဖြတ်လာနော်အဲဖြတ်တဲ့အချိန်မှာလေအေးတဲ့မှာအပူဓာတ်ကစိတ်ပြီးကြံနေတော့နှခေါင်းထွက်တဲ့နေရာအပူဓာတ်ဖြစ်လာတယ်ဝင်တဲ့နေရာအေးတယ်လေသွားပေါ့လားညော်အေးပြီးတက်ပြီးသားတွေ့ဒီအခမ်းသုံးတုံးကမှလေးကိုဆင်းကိုယ်နဲ့ကိုပြန်သွားတာအတကယ်ဖြစ်စဉ်တဲ့သိဗံလောကဒါလက်ခံနေရတကယ်အမှန်နော်အတားဖုံးတို့ပုံအရှင်သိဗံလောကတက်တည်တရားပြတယ်နော်ပုံရှင်လေးကြည့်အောင်အများကြောင့်လားကိုယ်ကြောင့်လားဘယ်ကညာပဲဒီမှာပဲပဲနော်နေပြာရောင်ကအပူဓာတ်ပါတဲ့တွင်းလေးပေါ့နော်။အနီရောင်ကတော့အဆုတ်ကပြနေတဲ့တန့်တဲ့တွင်းလိုမှတ်ထားရမယ်။အဲလဲလဲတဲ့နေရာမှာကြီးပျက်စီးတဲ့နေရာကဖက်တဲ့အပူဓာတ်တွေတင်သွားတာပါပဲ။မခင်နော်။အဲ့ဒါကမန်းစာပုံခေါ်တာနော်။မန်းစာလည်းကွန်ပျူတာနှုတ်တဲ့ပုံပါပဲ။အဓိကဆုံးပြထားတာပါ။ကျန်လာတာမှကြီးဒီဘက်ညာဘက်ကောင်ဝင်လာတယ်။ကျန်ညစ်လိုက်လို့ရှိရင်တဲ့ဒီကအဆုတ်ကိုဖြတ်ရတာအဆုတ်ကိုကြောင်းနဲ့ဖြတ်ပြီးဘေးနဲ့တန်းပြီးတော့หนีသွားတယ်အမှုရဆုတ်ပြီးတော့နော်တန်းသွားပြီးဒီတစ်ခါဘယ်ဘက်ခန်းပြောင်းဝင်တယ်
ဒီလိုက်ပြန်ရင်သူကလို့နဲ့ပြန်သွားပြန်တယ်အဲ့လိုဖြစ်အောင်တဲ့တရားလေးတွေရှိတယ်အဆိုးရှင်လို့ခေါ်တဲ့တရားလေးလွတ်လွတ်လပ်လာတယ်နော်အပွားဖိထားရင်ဒီရပွင့်တယ်ဒီရပိတ်တယ်အကမြင့်လိုက်လို့ရှိရင်ဒီရပိတ်တယ်ဒီရပွင့်လိမ့်မယ်ကြည့်ပါနော်စုံဖြစ်နေတာဘုရားကိုယ်တိုင်တော်ဆန်းဆန်းကျင်ကျင်ဖွင့်ထားတဲ့ခန္ဓာကြီးလို့ပြောရတယ်အကညှစ်လိုက်ရင်ဒီပါညှစ်လိုက်တဲ့ဒီဟာပိတ်သွားတယ်ဒီဟာပွင့်သွားတယ်တွေ့တယ်နော်အပွားပြလိုက်ရင်အကုန်ပတိယပိတ်သွားတာတွေ့တယ်နော်အဲတော့အဟောင်းညာအဆုကိုဖြတ်တယ်အတေရတကလုံးသွားတယ်ညာဆွဲလိုက်လို့ပိတ်လိုက်လို့ရှင်အဟောင်းညာညာပဲခံအတေကဖယ်ပဲခံပြောင်းသွားလာတယ်တဲ့တဲ့ခုံတဲ့ခါမှာရိတ်ခနဲ့ရိတ်ခနဲ့တကူလုံးပြန်လာပါလို့သိရတယ်ဒါအမြန်တာပြီပြီနော်ရပြီကဲပြေးလိုက်တော့ရပြီနော်အဲ့တော့ဒီမှာဖုန်းရလွဲကူအောင်လို့ပုံလေးဖြည်းဖြည်းချင်းတည်အောင်လို့ဆွဲထားတာကိုယ်နဲ့ပြန်ပြန်အဟောင်းနေရပြန်လာမယ်ညာပဲအပေါ်ကဟုတ်လားပြီးနှစ်နှစ်ခွဲကိုဆင်းတယ်ပြီးတော့မှအဆုပ်ကိုတစ်ခါဖြတ်ရတယ်နော်ဆုပ်ထဲမှာဖြတ်တော့အတန့်သွားပြီလေအဘူဓာဆုပ်ငယ်ပြီးတယ်နော်အခန်းဆုံးပြန်သွားတယ်သုံးမလေးကိုပြန်သွားတကယ်လို့အနှံ့သွားတာနော်ပေါ်ပြီနော်ဟုတ်ပြီအဲ့ဒါဖယားမိနာမူတဲ့နှလုံးသားရဲ့အဖျားပိုင်းဒီအခန်းမှာအနေငယ်တော်သူနဲ့စိတ်ပြီးတယ်လို့ဖယားမိရှိထားတယ်အတုသဘောတရားကလျှက်စီလို့ဖြစ်နေတာအစ်အစားထိုးတာပြည့်ရဲ့ကံအရှိမကုန်မချင်းကာမဝိကြောင့်ဝိပါကဖြစ်တာလို့မှတ်ပါပါတယ်လေသူထိုင်နေတယ်ဘုံတော့အဓိကလှိုင်းကြီးကံလှိုင်းညာလားထောက်ပံ့လို့နှလုံးကိုရပ်ပါမလားသိပေါ်တာရပ်ပါမလားဒါဆိုရင်လက်ခံနိုင်လားဘုံလေးကြီးကအင်တာနက်ဖမ်းပြီးချထားလိုက်တယ်စီစဉ်မပြီးမချင်းဟာဇလန်းပေါ်မနေဘူးလားဟုတ်ပါလားအဲဇလန်းကမှအစားစားရှိတယ်ကဲစစ်ကားလှည့်ကြရင်ဘုံထဲမှာစစ်တွေတိုက်တာမတွေ့ရဘူးလားအချင်းဆိုတချင်းဆိုတာမတွေ့ရဘူးလားအဲဇလန်းပြီးပါရင်ဘုံကရပ်မသွားဘူးလားအဲ့တိုင်းပေါ့အဓိကကကိုယ်မျိုးတည်တာပေါ့ဟဲ့လေလေနော်ဒီတိုင်းလာနေတာပါလို့ယုံကြည်ရရပြီနော်ကောင်းပြီအဲ့ဥနောက်ကိုသွားတယ်တွေးတော့အသွားပြန်ရှိမနေဘူးလားရှိနေတယ်နော်ကောင်းပြီအဲ့ကဥနောက်ထင်တဲ့အအောင်ရောရှိနေတယ်ကဲသွားအောင်နော်ဘော်ဒီဘိုင်းသွားလိုက်အောင်အဲ့တော့အအောင်ရောမိုင်ရဘုံလို့ကိုယ်နဲ့ကိုဆက်သွယ်ထားတာသိရတယ်ဥနောက်ထင်တဲ့အအောင်ရောမိုင်ရှိတယ်ထက်တဲ့ခါမှာသူကသူ့ရဲ့သဘောကဝါယာကျွတ်နဲ့တူတယ်အပွားအသားထူအကာပါသေးတဲ့အထက်နစ်ရှိတယ်ထဲမှာအစီလေးနေပြီးနေတာပါတွေးသွားတယ်ကြောက်မှုဘူးနော်အဲ့တော့တန်းစီပြီးဆင်းသွားတာပြီးဆုံးထိပါကျတော့ဆိုင်ရဆိုင်ရပေါက်ကနေတကူလုံးဆက်ပြထားတာလို့သိရတယ်တော်တော်တန်းတော်တင်းတင်းရှိပါတယ်အောင်ကျော်ကြီးကနော်အဲ့မှာကိုယ်နဲ့နဲ့တိမ္မာလောကစံတန်ကြီးကအောင်ကျော်ရဲ့အဖျားအဆုံးပိုင်းကြီးကအာရုံတည်တဲ့နေရာလေးတွေတွေ့ရတယ်။အာရုံအပြတ်ဆုံးရပါလေ။အာရုံတည်တဲ့နေရာလေးတွေနော်။အဲ့ဒါကိုဘုရားဟောပေးခဲ့တာပါတဲ့။ဘုရားညင်နေပြီးတော့ခန္ဓာကိုယ်ကိုယ်မှာက၅နေရာရှိတယ်။ကျောအာရုံကျော်ကြီးကမျိုးလုံးမှာသွားပြီးအဆုံးတန်ဆက်ထားတယ်။အဲ့ဒါအစင်းတည်တဲ့နေရာလေးပါတဲ့။အဲ့ဘုရားဟောပေါ်ပြီနော်။တခါအဲ့အောင်ကျော်ကနားရဲ့အတွင်းအမွေးလိန်လေးမှာလက်ဆက်ထားတယ်တဲ့အဲ့ညာလေးကဘုရားဟောပေးခဲ့တာမင်းကုန်းဆွေဘိကျေးဇူးကြောင့်နော်ပမာဏပြတဲ့ခါမှာယသိမှန်ရှိတဲ့တိတိနေရာလေးဒီတရဲ့ဥောင်းတော့ပဲရှိတယ်ဆိုတာပြန်ကြည့်တယ်နားရဲ့ဒီမှာလည်းအမွေးလိန်လေးပြုံလိန်လေးပါပဲအဆက်ထားတာရှိနေတယ်တဲ့ဒါလည်းဟုတ်နေတယ်နှာခေါင်းထဲမှာလည်းစိတ်ခွာတန်တန်ရှိတယ်တကယ်စိတ်ခွာနေတူလဲအောင်ကျော်အဆုံးသက်တဲ့နေရာလေးရှိနေတယ်ရှာမှလည်းအဖူလေးတွေဖြတ်လိုက်ရင်အပေါ်ကအဝမ်းကအသိဉာဏ်ကြာရက်တန်တန်ရှိနေတယ်။အဲကိုယ်နဲ့ကြတဲ့သူမျိုးတဲ့ဒီလိုလိုအနဲ့မှကအောင်ကြောင့်မရောက်တဲ့နေရာပဲခြံရတယ်။ဆက်ပြေတဲ့တဲ့ချီနေရဲ့အိမ်ပြားကြောင့်ပြန်ခြံတယ်။ဆက်ပြေမှအောင်ကြောင့်မြောက်တော့ကတိနဲ့ခိုက်တန်နာပါမလား။တဲ့တဲ့ကတဲ့နာပါမလား။နောက်ဖနောက်မှရှိတဲ့အိမ်ပြားကြောင့်ဒီတက်ဆက်ခေါ်ပေါ့နော်။ဓာတ်နဲ့ချက်တန်နာပါမလား။တဲ့နဲ့နေရာအကုန်ရှိတယ်နှလုံးသားပြည့်ကြည့်ရှိတယ်တရားကျင့်တဲ့ပုဂ္ဂိုလ်ကဒါကိုထဲထဲဝင်သိဖို့တည်ရမှာဟုတ်ပါ့လားက
ိုယ်အနှံ့ရှိတာအောင်ကြောင့်အဖျားနေတူကောအနှံ့ဆက်ထားတာရမယ်နော်။အောင်အလုံးနားနေရနားနေရမျက်စိရဲ့နားရဲ့နှာခေါင်းရဲ့ရှားရဲ့ကိုယ်စိတ်ကနှလုံးသားမိထားတာနော်။အတိတ်တွေမိနေတာမမြဲဘူးလို့သိထား။ကောင်းပြီ။အဲ့ဒါအတိတ်ဘယ်လိုဖြစ်တယ်လဲဆိုတော့အိပ်ပျော်နေတော့တိကျအကြောင်းမရှိဘူး။အဲ့နိုးရင်တော့တိပြီတဲ့ဆိုတော့အမှန်တမ်းကအတန်တိတ်တာပြောအောင်နော်။နားရပြည့်မှာဘုန်းကြီးတို့ပြုံးလင်းနေတည်းရှိပါတယ်။အတန်တိုင်းမှာဝင်လာမှာအတန်တိုင်းဟာတတ်တော်ပါလား။မကဲဆင်းလို့ပြောလိုက်မယ်။အတန်တိုင်းနေရက်ခံပြီးဝင်လာဘူးလား။အများကြီးတော့နိုင်နေလာပြီ။ရဲ့ဆင်းနေရက်ခံပြီးဝင်သွားတာ။အတက်ပြီးပြီးလောင်နေပြီ။တော့အိပ်ပျော်နေမယ်တိပါမလား။သိမွေးတဲ့ရုပ်အခန္ဓာတရားမမြဲဘူးနော်သူလည်းကလေး9000လောက်ပြက်နေတာတန်လဲရက်ခတ်ပြီးအတိတ်တက်လောင်းနေဒီထက်မှလောင်းနေပြီဟာဆက်တူမှဆက်ထားပြီအိပ်ပျော်နေတည်ပါမလားရုပ်တွေဘလောက်ပဲပေါင်းလောင်းနေပြီနံလေးပဲမပိုင်တည်ပါမလားညာနော်ဒီညာလေးအကက်ခတ်နော်အတိလေးဖြစ်တာပြောအောင်နော်နားမှာပေါ်တဲ့ခန္ဓာ5ပါးအကြောင်းပြောအောင်အမြဲတည်းအတိတ်သာသူနေတဲ့အခန္ဓာယုတ်ကိုအတန်တိုင်းတိုက်ပြီးအဲ့ဒါကိုအာယုန်နဲ့တွာရလို့ခေါ်တယ်ဘယ်လိုခေါ်လဲအာယုန်နဲ့တွာရဘယ်ကတွာရတကားပေါင်းတဲ့တွာရအာယုန်တိုက်ပြီးနိုးတော့မှစိတ်တစ်ချက်ပွင့်ရပြတ်ပြီးလာတာပါစိတ်တစ်ချက်ပွင့်ရပါလေပြတ်ပြီးလာတာနော်သူကအတိတ်တည်းလာတာနော်သိထားကြပါကျန်စမယ်နော်ဒီပါဒီကေဘလောက်လောင်းနေနေဒီကအိပ်ပြုံနေဒီပါမလားဒီနော်နိုးတော့မှတဲ့စိတ်တစ်ချက်ဘွင်းကပြတ်ပြီးတော့ညလာတာပါလို့ဘုရားမင်းရှိတယ်ဆာမကျတော့ဘွင်းကုပိစီတာဆိုဘွင်းကပြတ်တာပြောတာဘုရားကလည်းပြတ်တယ်နော်အဝဇ္ဇနာဆိုစုံစမ်းလာတာဒီမှာလာစုံတဲ့ခါကျတော့အာရုံသာတိုက်တဲ့အချိန်မှာဖတ်တတ်တာလောင်းတာပဲဖတ်တာကလည်းလောင်းတာအဲ့ဒီတော့မှလက်ခင်းထဲမှာအတန်တိတဲ့သဘောလေးပေါ်လာအဲ့ဒါဘဝလို့သတ်မှတ်တယ်။သတ်မှတ်တယ်လေ။ဘဝအမှန်တူတာတော့လက်ခံနေသူပြီးရော။ဖះဥမှပြီးတယ်၊နှစ်ခုပြီးခဲ့တယ်။ကောင်းငင်မှာနေ့စဉ်လက်သက်ကဲသူမမြင်နိုင်တဲ့အရာတွေပေါ့။လက်ခံနေဖို့မမြင်ရပြောက်သွားတယ်လို့။ဒီတဲ့သဘောလေးပဲရှိတာ။တခါကြောက်ခဲနေလို့အာနေခပါကမိထွက်တဲ့ကဲသူ။ကြောက်ခဲနေလို့အာနေခပါကလက်ခံနေပုံပြီးပြောက်မသွားဘူးလား။အဲ့ဒါနှမျိုးတော့ပြန်ပြောအောင်နော်။ကောင်းငယ်မှာလျှက်စီတက်တဲ့သူတစ်ခုကကြောက်ခဲနှလုံးကိုအားနဲ့ခံပါလားမိဖက်တဲ့ကဲ့သို့ပြန်ပြောကြည့်ပါဦး။ကောင်းငယ်မှာလျှက်စီတက်တဲ့သူကြောက်ခဲနှလုံးကိုအားနဲ့ခံပါလား။ပြန်စမ်းနော်ကြည့်ပါ။တော့နော်။အဲ့ဒီတဲ့မမြဲတဲ့ရုပ်ကြီးအောင်ကတိုက်ပြီနော်။အိပ်ပျော်နေဒီပါမလားအောင်ရောတော့ဆက်ထားတာနော်အဲနိုးတော့မှစိတ်တချင်ဒီဘုရားပြတ်ပြီးတော့ကျိုးလာတယ်လို့ဘုရားအမိရှိတယ်ခရေပေါင်းတသိန်းညုံတဲ့တရင်သောစိတ်ကိုပြောတာနော်ပြတ်လာပြီးတော့ရှင်ဘက်တရားယူလို့တဲ့အဲဒီတိတူရံအတွက်စိတ်တော်ပေးတာကိုဘုရားနာမည်ပေးပြီးသင်္ခါရနာမည်တက်ပြီနော်တိတဲ့သဘောတရားပါတော့ဘုရားညာနဲ့ခွဲခြားပြီးနာမည်တက်ပြီးပြန်ရှင်ဘက်တရားအားလုံးကိုရှိရစေသာပြတာပါတယ်သင်္ခါရစေနာလည်းခေါ်တယ်သင်္ခါရဒီအာယုံရတာကိုခံစားတာကဝေဒနာမှတ်သားတာကသိညာစေသာပြတာသင်္ခါရပိုင်းဖြတ်ကြည့်လိုက်တာဝิญญေဒါဖျားပြီးရတဲ့အမည်ပိဗေယရတယ်ပြီးတော့မင်းကဆိုတာကိုဟုတ်လို့သိရတာမင်းကဆိုတာဖျားကြောင်းဆိုမတည်နေဘူးเนาะမှတ်ကြအောင်မင်းကဆိုတာဖျားဆိုတာကပိရိကဥပအောင်ဆောင်းတာအဲ့ဒါတည်းကတင်ပွဲကြီးပြုလုပ်ခြင်းတော့ဥနုကြီးကဆရာတော်ကြီးချင်းကန်လျှောက်တော့အာနန္ဒမထေရကသူဘုရားဟောရအကုန်လုံးကိုအလွတ်ဆောင်ထားပြီးတော့မေတ္တာဖြင်းနေတဲ့ပုဂ္ဂိုလ်လိုတယ်အဲ့ဒါအပိဋကအာုံဆောင်ဆရာကြီးပေါ်ထွက်လာဇာဝဲဆစ်သွားတာပေါ့ဆစ်တဲ့ခါမှာအလွတ်ရွရင်းနဲ့ငါးခါမိလို့ရှိရင်အကြပဲရွရင်းနဲ့အင်းအဲ့လိုလိုငါးခါထောင်ရင်အကြအဲ့တော့မအောင်ရဘူးတဲ့အမေကဆောင်ဖေးကိုမှပြင်သွားတယ်ဆရာကြီးကတောင်းဆောင်ပထမနဲ့အောင်လာတာဘူးအဲ့ဒါဆရာကြီးကိုပြတော့စာအုပ်တွင်တော့တထိတ်တည်းပြင်ပြီးတော့ပြတော့
တနေ့ဆောင်ပါဦးလို့ပြောတယ်တနေ့ဆောင်ခိုင်းတယ်တော့တနေ့ပြည့်တဲ့ခါကျတော့ရပြီတောင်းတော့ဆန်သားကကြတော့ရပြီအဲ့မှသူတကယ်လဲပြန်လဲပြန်ဦးကြည့်ဦးစားကောင်းလိုက်တာထောက်စီရမလို့တဲ့ပြင်တရားနာနေရတာသူကမိသားနဲ့ထည့်ထားရအောင်ပြန်ဖွင့်မပေါ်ဘူးလားအဲ့ဒီထဲမှာတက်တည်ငိမ့်နေတော့စိတ်ကညှို့လိုက်တယ်တိုင်မျက်နှာလေးပေါ်နေစိတ်နဲ့ဆန်ဖတ်တာမျက်စိနဲ့တော့စိတ်ချရသည်တောင်းဆိုပြောသွားတာအရွတ်တဲ့နေရာမှာတောင်းမှပုံလို့စေနာထောက်ုံနဲ့မနန်တော်တာနော်ဒီနေ့တော့စာလုံးစာမဆရာဘုရားအပြင်ခဏသွားလို့တန်ခံငယ်ကြီးဆန်းညံတော့ဆရာဘုရားဒီရှင်သေးခုံရွတ်ပြန်ပါဘုရားတဲ့ဒီအစဉ်တိုင်းစောက်တုံတော့အစဉ်တိုင်းတာလွယ်တယ်လေနောက်ကဖောက်ယူအလဲပြန်ဖောက်ယူရှိလို့ပြန်ဖောက်ယူအပြောင်းပြန်ယူခိုင်းတာပြောပြီးတော့ရွတ်ပါမယ်ဘုရားတဲ့ဆိုပြီးတော့မျက်စိမိတ်တယ်အဲဆံမျက်နှာဘလောက်ပါဘုရားဘယ်တော့တန်ခါပါဘုရားကာထာမိတ်ဘလောက်ကရွတ်ပါမယ်ဘုရားဆိုတော့ရှာလဲရလားတဲ့ပြီးတော့မှရွတ်သွားတာကုံတော့မှတခါအလဲဘက်ကဆံမျက်နှာဘလောက်ပါဘုရားကာထာမိတ်ဘလောက်ဘယ်တော့တန်မှရှိပါတယ်ဘုရားဆိုရှာပြန်တာပဲအဲရွတ်သားပြန်တယ်ဆံမျက်နှာကာထာမိတ်ဘလောက်ပါဘုရားဆံမျက်နှာဘလောက်မှရှိပါတယ်ဘုရားအဝဇာကောင်းတာကျွန်တော်ဖိတ်လိုက်ပြန်ရောက်တော့စူခံရတယ်အဆမ်းမလို့ကြနေတဲ့ဝိစိတ်တလူလူရတယ်ဟာနောက်ပိုင်းကျရင်စစ်လူရဲ့တော်တော်ဘယ်ဘောကိလို့တို့ပြောခါရမှာမရှိဘဲနဲ့လူကြံပြနေတင်ခါမှာတဲ့အဲ့လောက်တော်လာဟောပေါ့လားအဲ့တော့ကျွန်တော်ကြီးကတော်လာလည်းမမေ့နဲ့နော်ပြီးတော့ရောဆံဖိတ်ရတကစီကျူတာပေါ့မှတ်ရရတယ်ပိန်တော်ရွာဆရာတော်ဟောတော့ပိန်တော်ကျောင်းဆရာတော်ကပိဋကဆရာတော်ကပြင်ပြီးပူဇော်လာအမေရောဆံဖိတ်ရမရှိတော့ဘူးနော်။အဲရောဆံဖိတ်ကောင်းဆောင်နဲ့ပြင်သွားတာ။အဲရှောက်မိတယ်ဗျာတပြီးတော့အဲမင်းရောဆံဖိတ်မရှိရင်တော့အရှင်ဘုရားတို့အာကိုရမှာပါဗျာဆိုတော့ရောဆံဖိတ်ရအမေလေးမရှင်းမနဲ့ဗျာလို့မရှင်းမနဲ့ဗျာလို့ပြောတယ်။သူတူတူမလားဗျာမတူလို့ပါ။ကျွတ်တာရွတ်ရွတ်ညွတ်သွားနိုင်တာပါတဲ့ဆံဖိတ်ရ။ရွတ်ရင်းနဲ့ပိဋကတော်နဲ့မှာရှင်းဆရာကြီးရှင်းဆရာတော်ဘုရားကြီးနော်။အထာသူခုနှစ်ချက်မှားတာကိုပြင်သွားတယ်ရှေးဆရာတော်ကြီးဒီမှားတာအထာသူခုနှစ်ချက်မှားတော့တွေ့တယ်ပြန်ပြန်နိုင်နေဗျာကျုပ်တို့မဆိုင်ပါဘူးအဲ့လောက်တော့လားတရားပြမှားညာရှိပါမလားဇာတော်ဖျဲယုံသူအစရဟန်းတယ်လည်းမထင်ဘူးနော်ဘာလို့ပိဋကအာဟုဆောင်ငွေ50ခန့်တုန်းကနေတဲ့ခါသောတပန်တန်သားဖြစ်နေတာအာရဏဆက်ပြုမယ်လို့ရေးထားတော့ဘုန်းကြီးကတရားကျင့်တယ်မထင်ဘူးပေါ့အဲဇဂိုင်းမှာဓမ္မဂရတိုင်သွားခုတော့တရားမိတ်ဓာတ်တော်သွားတွေ့တာအံ့ဩသွားတယ်အမိလှုပ်ပြီးတိုင်တယ်လုံလန်းခိုင်းတော့ဟုတ်တယ်တဲ့ပထမတစ်ခါဒီမကောင်းတော့ငါတဲ့ငင်းငွေတော့အင်းငါခန္ဓာမလို့ကျွန်တော့ဘူးလို့ပြောတယ်တဲ့ဇာတိမလို့ကျွန်တော့ဘူးပေါ့နော်အတိပိသာကြီးကျင့်သွားတာပေါ့ဓာတ်တော်မကောင်းခိုင်းဘူးဓာတ်တော်ပြဿနာရှုပ်လုံးလို့မကောင်းဘူးမကောင်းခိုင်းဘူးနော်အကုန်မြေထဲမျောလို့ပြောပခဲ့တာအဲဆင်မမတင်းပြီးတော့ပူဇော်ကြတာဟိုတချို့တချို့ကဆင်ဖြတ်လိုက်တော့မှအောက်မှာဓာတ်တော်ကြီးသွားတွေ့တာတချို့ပြီးတော့အကြောက်တဲ့နည်းနည်းပဲရလိုက်တာဓာတ်တော်ကြသွားတာဟိုအဲဆရာဖျားကြီးကရှုပ်ဝဲပြီးကျင့်သွားတာနော်တရားပြမှကြအကြောင်းမရှိဘူးအဲဘုန်းကြီးကဒီရတဲ့တရားညာဒါပဲဆရာဖျားကြီးကရေးပေးခဲ့တာအဲမဟာဗုဒ္ဓမှာပါတယ်ဒီခန္ဓာငါးပါးအကြောင်းနဲ့ပတ်သက်လို့အသေးစိတ်အဖို့ရဒီပုံနဲ့ပြရဲတာတချို့ကဘယ်ရတဲ့ပုံလဲမိရတဲ့ပုံကိုဆရာတော်ဖိအင်းစီကရတာဖို့ရနားလည်အောင်ပုံထုတ်ရတာနော်တက္ကပညာတုတ်တာအဖွဲ့မှာရေးပစ်ခဲ့တာတရားမင်းကိုဘုရားဟောတော့ဝေဒနာပက္ခဏီဟောသွားတော့စာသပိတ္တဝေဒနာဒီမျိုးလေးထင်တာဆိုလို့တပေါင်းနဲ့ဖြစ်တာပြသွားတာဒါပူတော်ရအောင်နော်ကြည်ပါတက္ကပညာတုတ်တာဆက်မြတ်135ရက်ပုံရမှာပါတာနော်ဆက်မြတ်တယ်ထုတ်ထားတာရသမျက်စိကောင်းတဲ့ကလေးတွေဖတ်အောင်နော်မိမိဉာဏ်နဲ့အတ္တနဲ့ရာသင်္ချာသောပုဂ္ဂိုလ်ရဲ့ထိုထင်ရှားသည့်အတ္တနဲ့ရာအခုကူသာသင်္ချာရာဒီမဟုတ်သင်္ချာသောယုတ်ကမထံအာယုဏအတ္တရာသည်မဟုတ်ဘုရားမင်းသူတော်ရဲ့သူအာယုအရာပိုင်နိုင်စွာခံစားသည်ဝေဒနာတရားသည်လည်းဖြစ်ထိုအာယုကိုမှတ်သားသည်ပညာတရားသည်လည်းဖြစ်
อายุได้ชิมโบชิมเตียะกุสีนาเตียะดีเดชิอายุไปเนแก่แก่ติจะจอวาทิสาตะนาหุยะทัตตะเวรณาตินยาสิรณาสิกသိမ့်မှနောက်ပြန်ရည်တွေ့နေထတတ်နေနာဟုရရှိသောဉာဏ်ဖြင့်အိန္ဒိယဒါတိတိတစ်ခုချင်းဘုဖတ်ပြမယ်နော်ကိုဉာဏ်နဲ့မှဖတ်တတ်တဲ့တရားထင်ရှားတယ်ဆိုတာလက်ခဏလက်ခဏသိလိုက်တာပြောတာပေါ့နော်အဲ့ဒါဖတ်တတ်တစ်ခုလေလို့သိသိရင်မှားရဲ့တဲ့ဝိညာဉ်ဆိုဝိညာဉ်တစ်ခုလေလို့ထင်ရင်မှားရဲ့စိတ်စိတ်ကလည်းထင်မှားတယ်လို့ပြောတာနော်အမှန်တကယ်တော့တဲ့ยุคมันยุคมันฮะอายุ၌ဆိုတာอายุยุคကိုတိတဲ့နေရာလို့ပြောတာပါမျက်စိဆိုအဆင်းอายุနားဆိုရင်နှာခေါင်းဆိုရင်အနံရှားဆိုရင်ကိုယ်ဆိုရင်ပြည့်စည်ရာဓာတ်ဒီပေါ့နော်မနှောဆိုရင်တွေးစည်ရာอายุနော်อายุတိတဲ့နေရာမှာလို့ပြောတာပါကမ္မထာစကားကอายุကတခုလဲဆိုထင်တာမဟုတ်ဘူးသူကလိုင်းနေရာဇက်တိတ်လာတာတန်းစီလာတာအဆင်းဆိုတလုံးနဲ့မယူနဲ့လိုင်းနေအများကြီးပေါ်မလာဘူးလားကမ္မထာလို့ခေါ်မယ်နော်အဲ့တော့တိတဲ့နေရာမှာဖတ်တတ်နေရာတက်တက်တာဖြစ်သည်မဟုတ်တဲ့သူဖတ်တတ်နဲ့တူတူကတွဲဖက်လေတူတူကတွဲဖက်လေခွဲလို့မရဘူးတဲ့နော်အာယုအရသာကိုပိုင်နေစွာခံစားတတ်သည်ဝေဒနာတရားတွေဖြစ်စေတသိက်ကိုပြောတာတခါအာယုကိုမှတ်သားတတ်သည်တင်ညာတရားတွေဖြစ်အာယု၌ရှင်မောရှင်မတရားတွေကိုစေ့စောတိုက်တွန်းပေးတယ်နော်အာယုတည်ရတဲ့တွန်းအပ်ပြီးတော့ပေါင်းပြတာကစေတနာတင်ခါရပြောတာနော်ဒါကအာယုကိုပဲပဲဖြစ်ဖြစ်တည်တတ်တော့ဝိညာဉ်တရားနေလည်းဖြစ်စိတ်ကိုပြောတာတဲ့ဖြစ်တဲ့ကားကူရဖတ်တတ်ရေဝေနာရေပညာရေစေနာရေစိတ်ငါမျိုးတဲ့တော့ပေါ့လားအဲ့ဒါကိုဉာဏ်နဲ့သိကြရမယ်တရားဆုံးမှတ်တာတော့ဘုရားနားလည်အောင်ပုံထုတ်ရတာတယ်လည်းမလားခုနကပြန်သွားလဲအောင်နော်နာနဲ့တည်ရဒီနေ့ပြောအောင်အတည့်တည်းပေါက်ပြန်နေတဲ့အခန္ဓာကိုအတန်လိုင်းတိုက်တာပေါ့နော်ဒီမှာအိပ်ပြုံနေသိပါမလားအဲတို့ရမှာစိတ်တည်းပွင့်ရပြတ်ပြီးသွားတဲ့နေရာမှာရှင်မြတ်တရားတွေကိုထိတွေ့ရစေတော်ပေးတာပါလေသင်္ခါရစေတနာဒါတော့မကြီးတာနော်အောင်ရတာခံစားတာကဝေဒနာမှတ်သားတာကတိုင်းဖြတ်တဲ့တာဝိညာဉ်ဟုတ်ရဲ့လားတကယ်ကြိုက်မပါဘူးလားတတ်တအခိုက်မှန်တော့တပေါင်းလေးဖြင့်ခွဲလို့ရပါမလားဤတဲ့သဘောလေးပေါ်ပြီးရှေ့ဆက်မှလားပျောက်သွားမှာလားအဟောင်းလားအတ္တတလားအတ္တတပဲလည်းမအဟောင်းရှိပါမလားပြန်လို့ရနေရနိုင်ပါမလားသိကြပြီလားအမေဒါယုံလောက်ပြီနော်အခါတို့တရားမှမတရားမှဖော်လိုက်ပါအောင်နော်ပြိမာကျမ်းမှာတခါတင်းညွညမှာပါလာတာပြန်ရေးဖို့ရှင်းပြန်နေအစိမ့်နဲ့စိမ့်တဲ့ဟာတဲ့တူလေးမျိုးရှိပါတယ်လို့ဒါရှင်းပြန်ပြန်နေဘုရားဟောတိုင်းနော်သူတော်မိယာသူတော်အာယုသူတော်ဖြစ်ခြင်းသူတော်ဆုံးခြင်းတပောင်းနေဒီဒါဖြည့်သူပြည့်သူနော်နာမအတန်တက်ရင်ဒီအာယုကအာယုတိုက်တဲ့ဒီနာနေရာကိုဒီကသွားပြီးတော့သွားမိလိုက်ရသင်္ခါရဆက်စုပေးလိုက်လို့တော့ပေါ့လားဒီအာရုံတစ်ခုတည်းကိုဝိုင်းကျက်စားကြတာအာရုံတစ်ခုတည်းကိုဗာလဲမှန်တော့သူတော်ကအာရုံဝေဒနာကခံစားတယ်ပညာမှတ်သားပြီးတယ်ပဋိပယဆင်းစုပေးတာသင်္ခါရဆုံးဖြတ်တာပိုင်းပြဆုံးဖြတ်လိုက်တာဝိညာဉ်ဟုတ်ရဲ့လားအဲ့တော့သူတော်မိယာသူတော်အာသူတော်ဖြစ်ခြင်းသူတော်ချုပ်ခြင်းခွဲလို့ရလားအာရုံခန္ဓာခေါ်တာပေါ့အမှောက်လားဆိုကျန်နေနှိမ့်လိုက်တော့ဟာတိတဲ့သဘောလေး၌စိတ်ကဲစိတ်ကဲရုပ်ကဲပေါင်းလောင်နာလို့အဖြစ်ထွက်မှာပါဘူးလားပရမတ္ထတရားကိုဆိုကြည့်ပါဦးခင်စိတ်ကဲခင်တဲ့ကဲရုပ်ကဲနေပါဒါပဲရှိတာဟုတ်အဲ့တော့နိဗ္ဗာန်တန်တဲ့ကဒီမှာလည်းပေါ်နေပြီနိဗ္ဗာန်ဆိုတာလည်းသာမြင်ကောင်းပေါ်လာပဲမင်းနော်ဒီမှာနိဗ္ဗာန်တကလုံးနဲ့ပတ်သက်လို့ဉာဏ်ရှင်တွေရေးသားပြကြပါသူကမာဤသာသနာ့ဌာနပေါ်ကားကဘုရားမြေတွေကပေါ့နော်
နိဗ္ဗာန်ကြောင့်မေးလို့ရှိရင်ဖြေချာမရှိလို့တဲ့သူရေးသားခိုင်းတယ်။ဘာသာကိုစောင့်ခတ်တော့ပညာရှင်များစူးစီးပြီးသင်လိုက်တဲ့အခါမှာပရိယံကိုဟောပေးခဲ့တဲ့ပါဠိတော်ရဲ့အများကြီးအမျိုး200ကျော်နေတယ်အမျိုးကလည်း200တော့ပူရှုပ်ကုန်တယ်။အဲဒီအချိန်မှာတကင်းဘက်ကယဟန်တန်သွားတဲ့ရှင်နဲ့ဆိုတော့ဘုရားကြီးတက်တော်တရားနဲ့တက်တော်ကြပါလားနင်။အမှန်ဆောင်းလာတယ်မဆိုရင်အမေရှိတာပါလား။အကတလုံးမယ်ယူလိုက်တယ်နိဗ္ဗာန်ဆိုတဲ့ကလေးကြီးပဲတဲ့နိဗ္ဗာန်လာတာပါလို့ရှင်းပြပါတယ်နိအပေါင်းဝါနာနိအပေါင်းဝါနာနိယမရှိခြင်းတဲ့နိယပါလေအိန္ဒိယပြောတဲ့စကားဝင်သွားတဲ့နိမ့်နိမ့်နဲ့ခေါ်တယ်အမှန်နိယအမှန်နိဘောဘက်ကနိပဲသုံးတယ်နော်ဝါနာကတဏ္ဍာပေါင်းလိုက်တော့တဏ္ဍာမရှိခြင်းပြောတာအဲ့တော့နိဗ္ဗာန်ဆိုတော့ပြောင်းလဲပုံကြတော့တရားနိအားဖြင့်မရှိပါနဲ့ဟုတ်ဖြတ်ပြီးတော့ဝါကိုပါပြပါလေဒီတိုင်းပြုလို့မရဘူးတဲ့ဒေါရတာတုပ်ပုခမှာဘောရတာတုပ်ဖြစ်လို့ဆိုရသေးတယ်နောက်တခါသလုံးလူဆင့်ရတယ်ဒွေဘောပြုတယ်ခေါ်တယ်ဒွေဘောပြုဒွေဘောပြုလို့ခေါ်တယ်နော်ပါရာဒွေဘောတဲ့တုပ်ဖြစ်လို့ဆိုရတယ်အပြုလိုက်တယ်ပြီးတော့ပြန်ကတ်ရတယ်နေဘယုတ်ကိစ္စပြန်ကတ်ရတယ်တဲ့နိယေဘာစင်ရေရေးချရနာယေနိယေရေးချရထက်တဲ့ခါမှာအပွားအလုံးကအသက်ထက်အောက်ကအလုံးအသေးထားပြီးရှိရရက်ခနဲ့ပြန်ပေါင်းရတာအဲဒီလိုနေပတ္တနိဗ္ဗာန်ရေးချာပါနရိနာနိဗ္ဗာန်လို့ဖတ်ရတယ်ဘယ်လိုဖတ်လဲနိဗ္ဗာန်နိဗ္ဗာန်အပွားအလုံးအသက်ထက်အောက်ကအလုံးအသေးထားပြီးရှိရရက်ခနဲ့တော့ပေါင်းရတာနော်အဲဒါတော့နိဗ္ဗာန်ဒါကမူရင်းစကားပေါ့နိဗ္ဗာန်အဲ့ဒီစကားမသုံးရင်တဏှာမရှိခြင်းဟုတ်ရဲ့လားမာကြီးရကြတော့ခွေတဲ့မြန်မာမျိုးကြီးကအသက်ထက်သုံးတာဟဲ့တဲ့ဒုက္ခထက်သုံးတော့နိဗ္ဗာန်နိဗ္ဗာန်လို့ခေါ်ကြတာအမှန်တော့တဏှာမရှိတာပြောတာတဲ့ဒါလည်းလေတဏှာမရှိဘူးတဏှာရှိမရှိကိုဆုံးဖြတ်နေနိဗ္ဗာန်ပေါ်ပြီပေါ့ဟုတ်ရဲ့လားတဏှာစကားလုံးကတခါကုတ္တန်နဲ့ရှားကြုံနေဘာကိုခေါ်လဲရှားကြည့်ပါလားစလုံးတော့ပေါ်တာပေါ့ကောင်းရှိပြန်တဏှာစားပါလဲလို့ရှားကြည့်လေလက်မှတ်ကိုလက်မှတ်ကိုကင်လို့မရဘူးလားဒီမှာရှာခဲ့အဲ့တော့ဘုရားရှင်မိန့်တော်မူတာလူရင်းကိုကြည့်တော့အားတဲ့ဥမာပေးသွားတယ်တဏှာကစကလုံးအတိမာဆိုလို့တန်တဲ့တစ်ခုကပူပေးလိုက်ပါတဲ့တအားပူတဲ့အချိန်မှာမဲသားတို့ကစိတ်ထက်လိုက်တယ်ကန့်မနေဘူးလားအာယုံနဲ့ကန့်ကြည့်ခြင်းအာယုံချုပ်ဆက်ခြင်းလို့ပြတယ်တခါမဟုတ်ဆိုရတဲ့မရသေးဘူးမိရှိပြန်တယ်ဒါကိုကျန်ပြီးညှိရတာနော်တဏ္ဍာသတိမလာဘူးကြာတဲ့တဏ္ဍာရေမာနာဒိဋ္ဌိတပေါင်းနဲ့လာတာကြာတဲ့တဏ္ဍာရေမာနာဒိဋ္ဌိတပေါင်းနဲ့လာတာလည်းเนาะပပင်္စတရားသုံးပါတန္တရာချက်တဲ့တရားသုံးပါကြာတပေါင်းနဲ့လာတာတဏ္ဍာတစ်ခုလည်းမလာကောင်းဘူးလေသူရှိမှဒိဋ္ဌိမာနာရှိသေးတယ်ဒိဋ္ဌိကလည်းတက္ကဋ္ဌိပြောတာလေဗျာဟာလည်းအကောင်တဲ့တတ္တဝါလို့ထင်တာပြောတာလေခန္ဓာငါးပါးကတတ္တဝါကောင်တည်းမှမရှိတာနော်အဲ့ဒါထင်မှားလိုက်တာနဲ့တဲ့ငါလို့ထင်ပြီးငါ့ကိုငါ့ပြည်ထင်လို့ရှိရင်အတွေ့အကြုံဆက်မနေဘူးလားအဲ့အဲ့ဒါပြောတာကောင်းပြီအဲ့တော့ဒီနေရာမှာဘုန်းတို့ဒီကြမ်းကြမ်းပါခန္ဓာငါးပါးသဘောနိုင်ဒီတိုင်းဆိုရင်အလုံးဖြစ်နေပါပြီတကယ်တော့တတ္တဝါပါလို့လားပါဘူးလေအမိကနားကိုပြန်သွားလိုက်ပါဦးဒီမှာအတိတ်တည်းအတားတို့လောင်နေတယ်ရုပ်နုကူပေါင်းလောင်နေတယ်အိပ်ကျော်နေဒီပါမလားဒီပါပါဘုရားနိုးရမှာစိတ်တစ်ချက်ဝင်ကပြတ်သွားတာနော်ဒီမှာမရှိတော့ပြတ်ထွက်သွားမယ်ပြတ်ပြီးတော့သင်္ခါရစုပြီးလို့မလို့အာယုံရတာခံစားတာကဝေဒနာမှတ်သားတာကဣဒံမိရာသင်္ခါရဘိုင်းမဲ့ဖြစ်တည်တာဝင်ရေတပေါင်းနဲ့ဖြစ်အောင်တည်တဲ့သဘောလေးပေါ်ပြီးကောင်းရင်မှတက်စီပြတဲ့ကဲသူရောက်ခဲနှလုံးကိုလက်ခနဲ့ပေါ်ပြီးရှေ့ဆက်မလားပြောင်းပါလားမြအဟောင်းကတက်တယ်လဲဆုတ်ကြိမ်ပြီးရထားလို့ရလားအဲဒီမှာမပြီးသေးဘူးတောင်းနော်ဘွေရပြက်လို့ဒီမှာပြီးသွားပြီထားတယ်ကဲကွက်လက်နေရာမှာနောက်စိတ်ကမလာဘူးလားအဲလည်းနောက်ဆိတ်ကြတော့အာယုံဖွဲ့ပြီးတဲ့ပြီးတော့နော်
มนาบอกจะพ่อไหลดาพี่ตาตุยาซันเดี๋ยวพี่ไหลดาเนี่ยน้องสีจะสาธุเวลาพี่ตาพ่อไหลขาจะรอเนี่ยมันก็จะพยายามแม่ทางตัวลูกเวลพี่ตาอะไรที่นี่แบบบอกมันเนาะแม่ทางยังอีกแบบบอกละตัวอะไรที่มันลาบอกลาเปล่าละเนาะแต่พ่อที่เอาของเขาเนาะเราไม่รู้เขาอยากไม่ใช่พี่ตาพ่อไหลดาพ่อแอ๋ซวยอาจารย์แต่ตอนวิบิลาบ่เลยลูกๆซะเนาะพยาไม่สิดาทีนี้แค่จ้ะတော့ခိုင်းမလဲတက်တည်ရပြီအဲ့စင်သာကဖုံးလေးနေအတန်းနဲ့ဖမ်းတယ်ဟုတ်ပဲမပြင်းအင်္ဂလန်မှာဖြစ်တဲ့ဘုံလုံးပဲကံနေတယ်ဒီကဖမ်းထားလို့မပေါ်ဘူးလားစင်သာတော့ဖွဲ့အားကြောင့်မလာပေါ်လာလေဟောပေါ်ရလားအဲ့ဖွဲ့အားရတဲ့နေ့လည်လို့ရှိရင်အဝိုင်းလေးလည်းမလာဘူးလားအားပြီးသွားရင်ပြည့်စည်လေးရလာစုတော့ပေါ်တော့တာပေါ့ဒါပေါ့လေအဲ့တိုင်းပါရမယ်နားလည်ပြီလားနေတကယ်ရှိနေတာကဲခုနေကဘုန်းကြီးပြောကြည့်မယ်နာစကိုင်းမှရှိတယ်ကောင်းမှုတော့ဘုရားကြီးလို့ပြောလိုက်မယ်ရေးပေါ်မလာဘူးလားနားမှကြားတဲ့အတန်တိတာနဲ့မနှောပေါ်တာတဲ့ဘုရားအမိရှိတယ်အနန္တရပြည့်စည်ရောဘယ်လိုခေါ်လဲအန္တရာဆိုတာအကြာနားထည်တော့အကြာမရှိလို့ဘုမောဆိုတော့ဘုရားမရှိပါတာနော်မနဲ့မြန်တာတဲ့ဒီအစဉ်တည်းကမနဲ့မြန်ကြာမရှိဘူးတဲ့ကာလအကြာမရှိဘူးတဲ့နော်ဒီမှာတိလိုက်တဲ့အတိနဲ့မနှောပေါ်တဲ့အတိအားမနဲ့မြန်ပါတယ်တဲ့ကာလအကြာမရှိအဲ့တော့ဥမာပေးပြန်တယ်နားလည်အောင်ဥမာအဖြစ်တို့အလင်းရဲ့အလင်းလိုပဲလို့ပြောရင်နားလည်နွေခမ်းမှာတင့်ပင်တွေနဲ့ပြစိတ်နားထောင်နဲ့အေးကြီးလာပြီနော်။ကွင်းလေကောင်မှာပြီးပြီပေါက်။ရွက်ကျွေနေတယ်တဲ့ရွက်ပါလေ။နေရစောင်းဆိုတော့မြေမြင်ကြီးမှာတိတ်ခိုင်းနေပေါ်တယ်။တင့်ပင်အရင်ပေါ်မနေဘူးလား။ဒီချိန်မှာငှက်တဲ့ကောင်ပြန်လာပြီးတော့တိတ်ခိုင်းပြားနားလိုက်မယ်။အေးမပေါ်ဘူးလား။ဒါပေမဲ့တိတ်ခိုင်းမှာနားတဲ့အချိန်နဲ့အေးပေါ်တဲ့အချိန်ဟာအရင်တိုင်းမြင်နေတဲ့ဒီပြိုင်နဲ့လည်းမပြောနိုင်ဘူးလား။ဖះမပြောခဲ့ဘူး။အဲ့ဒါကာလမချာအကွာဝေးရှိနေတာ။အဲ့ကြောင့်ဘုရားဟောတော့ကျေးဇူးရှိတဲ့ပုဂ္ဂိုလ်နံပါတ်တော့ဖော်ရတာပဲနော်။ဒါကဥမျက်ဆွေတဲ့အမေကမှရှိပါတယ်။သူဒီမင်းကိုဒီရကျင်းစာပြုတ်တဲ့အကြောင်းရဆက်လို့ပြောရေးတဲ့ပုဂ္ဂိုလ်နော်မနတော်လား။အဲ့တော့ဖုန်းနဲ့ကပ်ပြန်လို့နိုင်ရင်းနဲ့ချမ်းနဲ့ချမ်းသာပါတယ်။ပဋိကြောင်းဟောတော့နားထောင်နေတဲ့ဖိစိပညာရှင်ကိုဒါဆိုရင်တဲ့ဘုန်းရဲ့တဲ့ဘုရားရှင်ကသင်ပေါင်းများစွာတွေကအတင်းရဲ့အလင်းကိုဘုရားတည်တာပဲနော်အပြားမှနားလိုက်တယ်အကြီးထွက်တယ်ဒါအလင်းရဲ့အလင်းခေါ်တယ်ဟုတ်ပါလားသူပြောမှဘာသဘောပေါက်ပါတယ်ယဟောသားပဲလို့ကဲအလုံးမေးကြည့်မယ်နော်စဉ်းစားကြည့်ဘိုင်ပေါင်းများစွာကောင်းရင်မှမိုးစိုးပြစ်လိုက်တယ်ကုစီကိုအတန်ကအရင်ရောက်မလားအလင်းရောက်ရင်ရောက်မလားဒီကြလားဟုတ်တယ်ဝင်းနဲ့လက်ကနေဆိုရင်နားပိတ်လို့ပြီးသေးတယ်အတန်းတော့မှရောက်လာတာအလဲနဲ့မနှံ့ပြန်တာလေဟုတ်မလားအိပ်ပမာကဲ့သို့နားမှာအတန်းကြားဆိုဒီကဘုရားပြတ်ပြီးဒီမှာလာပေါင်းလို့တည်သွားတယ်တိတ်မြန်တဲ့နှုတ်ဆက်ကအစာထိုးဖွက်လိုက်တာအလဲအလင်းလိုမြန်တာပါလို့ပထမပထမကြမ်းမှကြတော့သက္ကုဝိညာဏဓာတုပြီးမနှောဆွဲကြံမနောဝဉ္ဇဉ်ဖြစ်တဲ့အနန္တရာပစ္စည်းနာပစ္စည်းရောတတွဲစီကျူလာဟောပေါ့လားအပ္ပထံကျမ်းကြီးရတယ်သိမှန်ပညာပဲလေအဲ့လေမလားကဲဟောမပြောကြည့်မထပ်ပြီးတော့နော်နားကနေပြောကြည့်မယ်မနောပေါ်လာကိုယူဆိုင်နော်ဒီကလေးပေါ်လာတာဖွင့်လိုက်လို့ပြည့်စုံလေးကြီးလာစုလို့ပေါ်လိုက်တာကိုယ့်ရဲ့အမေတရားမဆုံးသေးဘူးပေါ်မနေဘူးလားကိုယ့်ရဲ့အဖေမျက်နှာလေးပေါ်မနေဘူးလားအိုက်တီယူဖေယားရေတကုံဖေယားအတဏ္ဏမဆုံးသေးဘူးနော်ပြီးတော့ပေါ်သမ ्या လည်းအတိတ်တွေပေါ်ပြီးရှေ့ဆက်တာလားပျောက်တာလားယုတ်ကလည်းအတိတ်တွေစိတ်ကတည်းဖွဲ့ရင်းနဲ့ပျောက်မသွားဘူးလားဤတ္တဝါပါလားအဲ့ဒီထဲမှာစိတ်ကဲစေတီကဲယုတ်ပြီခန္ဓာ၅ပါးဖြစ်မနေဘူးလားနားမှာလည်းခန္ဓာ၅ပါးမနှောမှာလည်းအဟောင်းလားတက်တယ်လားသုတ်ကံမြည်ရထားလို့ရလားအကားရောပြောသွားလားတော့ပေါက်လားအမေသူ့သဘောကူကပြီးဆုံးပြတာလေ
ပြန်လာပါတော့မလားအဲအဲ့ဒါကိုအမှန်သိတာကစိတ်မှရှင်တဲ့အလင်းစိတ်မှရှင်တဲ့ပါလေအလင်းနဲ့အဲ့ဒါဉာဏ်ခေါ်တယ်အပြည့်မှန်ရပြီသဘောလားဒါဆိုရင်စွိုက်တဲ့သဏ္ဍာန်သွားမှကြည့်ပါနမနိအကွက်ကဝိပါကအကျိုးတရားခေါ်တယ်။အတ္တအာလုံမှာမျက်စိနဲ့နာလျာကုံစိတ်၆ကာတာမရှိဘူးလား။အဲဒီပါ။မြင်ပြီးလည်းပဲမျက်စိမှာအစင်းတက်လို့တိပြီးလည်းမြင်တော့တကားပွင့်တော့တွေးကြမပေါ်ဘူးလား။ဒါတိတ်တည်ကြတယ်နော်ဒီတိုင်းမှတ်ခဲ့။အတန်ကြားလည်းပဲတွေးကြပေါ်မနေဘူးလား။ဟောတယ်။လက်ခဏပေါ်လာနော်။အနတ္တန်လည်းကအိန္ဒိယညော်ညော်လည်းတွေးကြပေါ်မနေဘူးလား။ပေါ်တာပေါ်ဒီဒီပေါ်လာနော်ဒါကစားရင်လည်းပဲမျက်နှာအမူအရာတွေပြဿနာပေါ်မနေဘူးလားဟုတ်တယ်နော်အဲကိုမှကျတော့အသက်ရှူတိုင်းထုတ်တိုင်းဒီလိုလုံးအပြည့်နေရာမလက်ပြကြရဘူးအောင်ရအဖျားလေးတဲ့ဒီလိုအပြည့်ဆိုဆဲလေးတွေပောက်ပွဲရအဘူတန်တင်းတဲ့တက်တွေမပေါ်ဘူးလားဒီလိုလုံးလောင်နေတာတဲ့ဖွဲ့မိလို့ပဲအသက်ရှူတိုင်းထုတ်တိုင်းအိယာနိုးတဲ့ပုဂ္ဂိုလ်ဆိုအပြည့်လောင်နေတာတော်ရင်လည်းပဲမင်းတို့မှာမျက်နှာအမူအရာကိုပြပေါ်တာပေါ့။ကဲမေယုံမျက်စိမေးကြည့်လိုက်လက်ရှူကြည့်လိုက်။ရှူလိုက်တဲ့နေရင်ပဲမျက်နှာအမူအရာပါမလာဘူးလား။တွေ့လား။ဒီကကျူးဆိုင်ကြည့်ပါ။ဉာဏ်နဲ့ကြည့်ရခေါ်ပါလေ။လက်ရှူလိုက်ပြီးပြည့်တင်လာတဲ့နဲ့အမြတ်သိမြန်တဲ့ရင်ပဲမျက်နှာအမူအရာလေးကြီးပါပါလေးပေါ်မနေဘူးလား။အဲ့လားဖြစ်စေအမှန်ပဲလေအဲ့တော့ဉာဏ်နဲ့အပြည့်အဝခုလိုသိလိုက်တော့ကျွန်တော်ခမည်းမြတ်နာပါလို့ဩသွားလာရှုစေကာလပေါ်သမျှထုတ်စေလိုက်ပါမလားသိနေရှင်တော့အဟောင်းလားအတ္တတလားတွေးကြံကမင်းကြံရှိတယ်ဘုရားကလေးကမှားတာကိုယ်နဲ့ပတ်သက်လို့မှားတဲ့အကြောင်းပြောအောင်နော်ဘော်ဒီလိုက်ပြန်ကြည့်အောင်စိတ်ကတကောလုံးပတ်ပြီးနေလို့ထင်မနေဘူးလားတကယ်နော်ဘာပဲဖြစ်ကပြည့်တဲ့ထင်တာကိုပုံဘူးကိုနဲ့ကိုဝါရဆက်လို့ဆက်ထားတော့တို့လက်စင်မိကြီးအဖြစ်ပေါ်တယ်ပြီးတဲ့ဘွားတွေမှာတစ်ပြင်မှာမိလုံးလေးတွေအများကြီးချိတ်လိုက်တယ်တောင်းကနန်းချိတ်လိုက်တယ်ခလုတ်ဖွက်လိုက်အကုန်မလဲဘူးလားအဲ့ဒါစက်ကအချိန်90သမန်းနော်ဒီမှာကလေးတစ်သိန်းဆိုတော့မြေတောက်ထဲကလေးတစ်သိန်းပိုမရဘူးလားအဲ့တော့တကုံလုံးအပြည့်လောင်တာပါလို့မှတ်ရမယ်ခန္ဓာငါးပါးမိရတကုံလုံးအပြည့်လောင်တာအဘောလားအဲလှုပ်တာတည်တယ်အေးတာပူတယ်တည်တယ်ဖြစ်တော့ကြောင့်တတ်တော်ပါလားကလမချမ်းမနောပေါ်တော့မနောပေါ်တဲ့အမှုရာနဲ့တတ်တော်ဟုတ်ပါမလားဟုတ်ပါဘူးဒါပါအတ္တိတွေဖွဲ့နေတဲ့သူကဆုတ်ကင်လို့ရလားကိုယ်မှလောင်လဲမနောပေါ်တာပဲဟုတ်တော့လားအဲ့တော့အပြည့်မှန်ဖျားပြလိုက်တော့ရှူစင်းနဲ့ဒုစင်းနဲ့အတ္တိတွေပေါ်ရဲ့ခံစားမှုနဲ့အမှုရာရိတ်တရားအဲ့စေလို့စကားလည်းမပြောပြီးဆုံးသွားတာဖြစ်တယ်။တပွားအဆုံးပေါ့။တပောက်လားခန္ဓာရဲ့အဆုံးပေါ်မနေဘူးလား။အဲ့တဲ့ဝိညာဉ်ပါမသွားဘူးလား။ဝိညာဉ်အဆုံးရှိတာပဲ။ပြောလို့ရပြီလား။ဒါတစ်ခေါက်နဲ့မရောက်တော့နှုတ်ထက်ထက်တင်မှနော်။ဒီလိုတရားနိုင်တဲ့တရားဆုံးသွားလည်းမရင်မနေမိလိုက်ဘူး။ဝိညာဉ်အဆုံးရှိတယ်။အဲ့ဒါဆိုရင်တင်းတင်းပြန်သွားကြည့်ပါဒီဘက်ကခန္ဓာ၅ပါးပေါ်တာသာယစီဝိညာဉ်နာယုတ်သာယုတ်ဆရာဘုရားရှင်းပြသွားတယ်ဝိညာဉ်ဆိုရင်ဗျာတဲ့တပေါင်းနဲ့ယူလိုက်ပါတော့တဲ့ပေါင်းလိုက်အောင်နော်ဝိညာဉ်ဆိုရင်စိတ်မျိုးဆိုရင်စိတ်တိတ်ပါမနေဘူးလားအောင်သာတိုင်းမှာအကုန်တပေါင်းနဲ့ဖြစ်တာကလမချမနောတိပ္ပတာယူပါလေဒါလည်းမလားမနောတကားမှာနောက်စိတ်ကဒါလိုင်းလေးဆွဲထားတယ်ဆက်တွေ့တဲ့နေရာမှာစိတ်မှာအမောင်ဖုံးထားရင်တတ္တဝါထင်တာပျောက်ပါမလားကဲခုဖျားပြီးတဲ့ပညာရပြီတတ္တဝါပါသေးလားအဟောင်းလားအတ္တတလားအစုတ်ကံပြီးရထားလို့ရလားရှေ့ဆက်မှလားပြီးဆုံးတာလားအဲဒါအဆုံးတတ်တာရှိသားပဲဝိညာဉ်အဆုံးပါသွားပြီသာပေါ့လားအဲဘုန်းတော်ဝိညာဉ်ဆုံးတာမတွေ့ရဲ့အကြောင်းအခြားကြောင့်မဟုတ်ဘူးဝိညာဉ်မှာအောက်ဝဲသွားလာဝိညာဉ်ဆိုနာတာထင်တာလားနာတာကိုစားပြုတာမဟုတ်ဘူးစေတသိက်ကိုစားပြုထားတာအစင်းတည်လဲသူပါတယ်
အတန်ကြားလဲဒါအနတ္တံလဲစာရင်လဲအဲ့အတ္တရှင်လဲမနောဘောလဲမပေါ့လားသူတော်တရားပေါင်းတော်တာအတ္တတေပေါ်ပြီးရှေ့ဆက်တာလားပြီးဆုံးတာလားဆုံးတာတာရှိသားပဲဟုတ်ရဲ့လားအဲ့လေနော်မနောတိယူပါလားဟုတ်အဝိနာအဆုံးရှိတာဉာဏ်နဲ့မြင်ရတာဘာနဲ့မြင်ရတာလဲဉာဏ်နဲ့မြင်ရတာဒီချိန်မှာနှလုံးသွင်းနေပါသွားပြီတတ္တိဂိမ်းပြီအဲ့ဒါမြင်အကောင်တ ত্ত্ব ဟာထင်းနေဆိုရင်ငါမျက်နှာငါလည်းကကျင်ဆက်ထားမယ်ဆိုရင်သုံးတာတွေ့ပါမလားအဲ့တော့အမောင်ဖုံးလိုက်တော့ဆုတ်ဆက်ထားတဲ့ဆက်ထားတဲ့သဘောကိုတဏှာအဆင့်လို့ခေါ်တာတဏှာဆိုတာစကားလုံးတကယ်မရှိဘူးအမြဲမှားကိုပူဇော်ယူထားတာတ ত্ত্ব ဟာထင်းတော့မှငါထင်းတယ်ပြက်တာမတူဆက်ထားတယ်ငါအိမ်လိုဆက်ထားတယ်ရင်ရွေးချယ်နေတဲ့အရာဘယ်လိုဖြစ်ရင်ကောင်းမရွေးချယ်အဲ့အဆင့်ကိုတဏှာအဆင့်ကိုဘုရားနာမည်ပေးခဲ့တာတဏှာဆိုတာတကယ်မရှိဘူးစကားလုံးစိတ်အမြဲမအောင်ပူဇော်ပြုထားတာမဟုတ်ဘူးလားအဲ့တော့အားလုံးအကဲငါထင်တော့ငါရင်အကြောင်းငါစီကအကြောင်းမတွေးကြဘူးလားတွေးတဲ့အပြင်မှာဘယ်လိုဖြစ်ရင်ကောင်းမယ်လို့ကြိုက်တဲ့ပုံလေးမပေါ်ဘူးလားအဲ့ကြိုက်တဲ့ပုံလေးတွေ့တယ်မှာအကောင်းတဲ့ဖော်မယ်ဆုံးဖြတ်တာဥပါဒာအပေါ်မရှင်းအထုတာကံမပေါ်ပါသဘောအရမ်းမပြင်ကိုကလုပ်ငန်းလုပ်နေတော့ဒီကားလေးတော့မနှောမပေါ်လာတယ်ငားနဲ့ကားနဲ့ပေါ်ဒီကားလေးတော့ကောင်းသားပြီလို့ရွေးချယ်ပြီးတော့ရအောင်ဝယ်မယ်လို့ဆုံးဖြတ်ချရတာဥပါရမရမချင်းအထုံနေတာကကာမဘောဟာအလိုမရှိဘူးလားဟဲ့လေနော်အဲ့တော့အတွင်းထဲမှာမနှောမစပေါ်တယ်မျက်နှာအမူရာကိုအမူရာကိုနောက်သိကြအမောင်ဖုံးတော့တတ်တော့လည်းထင်လဲပြီးတော့ဆက်ဖွဲ့ထားတာအဲ့တော့ချုပ်ဆက်တယ်နဲ့ငားနဲ့အိမ်နဲ့ငားနဲ့ကားနဲ့ဖွင့်ထားတယ်ပြီးပြီဘယ်လိုပုံဖြစ်ကောင်းမယ်လို့ရွေးချယ်လိုက်တော့အဲ့ပုံလေးအတိုင်းကောင်းတဲ့ပုံဆုံးဖြတ်တာကဥပါလားဖြစ်မနေအားထုတ်နေတာကအလုံးမရှိဘူးလားမပေါ့လားအဲ့တော့အားထုတ်တော့အနာကမှဘာလုပ်မယ်လို့ဆိုအားဆိုင်တဲ့ဇောတွေခေါ်တယ်တတ်တည်နေခြင်းပြီအဲ့တော့အဝတ်ကိုဆေးဆိုးလို့ဆွဲပြီးတကယ်လို့ပြည့်သွားပြီနော်အရှင်ကအားပြီးတော့တေကဏိတော့ရက်လို့မရတော့ဘူး။တမတရားနှလုံးသားရက်နေတယ်ကြောင့်ရက်မခံဘူးကရှေ့ဆက်နေတာတဲ့။ဟောပါလား။အဲ့ဒီဇောကြောင့်တပန်ဇာတိဖြစ်ရတာ။တပန်ဇာတိဖြစ်ရတာ။ဟောပါလား။နည်းလည်းမနော်အခုတက်ကဲအေကောင်းတဲ့ချိန်ကြမ်းမတဲ့ချိန်တောင်ပါပဲ။အတွေးတွေရက်လို့ရလား။မရဘူးလား။အဲ့ဒါတော့အရိဒံမဖေဟာခွဲလိုက်သေးတယ်။ဒီနေမှာကိန်းထားတဲ့တတ္တိယမတန်းတယ်လို့ပဲတို့တွေးသမျှအလုံးကိန်းတာဟုတ်။ကိန်းတော့ကုပ္ပစီဏာရီယာယာနုံးပြအောင်မြင်ချင်တာတွေထည့်ထားတယ်။ဖြစ်တာကယာနုံးပြတဲ့ခါမှာကွာဟာတော့နှလုံးအေးမလားပူမလား။အခုကိုငါထင်သားပြီးကိုကိုချစ်ကြတော့မသေးချင်ဘူးလေ။ဟုတ်လား။ကဲတကယ်လဲတည်ပေးကြုံတော့တဘာတရားတည်တဲ့ပုံပေါ်နေပြီ။အခန္ဓာပုံကမသေးချင်ဘူးဆိုတော့ကွာဟာမနေဘူးလား။เนี่ยเอมล่ะปู่มล่ะโหยงกันนี่เนี่ยที่มากาเนี่ยมาอปุระอกุตุซอเนี่ยบาซะผิดไปแล้วยุติจันทันพี่ว่าตีแล้วตีไล่ดูยาตั้วแล้วล่ะมั้ยตัวพงนี้นี่เนี่ยฎัพพงนี่ปู่รู้ไม่หาวล่ะเอปฏิกิงอ่ะปิฏฐันเนี่ยดูว่าจันทันนี่รู้สิเนี่ยตีปิฏฐาไปก็ไล่ดูยาตั้วมาမေကံတပ်ဖို့ပူလဲရတယ်နော်အင်္ဂလန်ပူလဲမရဘူးလားလိုင်းမတူရောက်ပါမလားအတင်းကိုလိုင်းကကာမဘဝနေရာမှာနတ်နဲ့တူနေလက်ပြီပေါ့ဒါပေါ့လားနှလုံးအေးပြီးကြည်လင်းနေလက်ပြီပဲအဲဒေါသမာနနဲ့ကြမ်းတမ်းနေအပေလေးပါပေါ့ဒါပေါ့လားကာလမချားပဲဗျာအဲဒီကိတော့ယုံလို့ရမနေဘူးလားကိုလုံးကြီးကကြံခဲ့မှာနော်ဒါမှမဟုတ်သူဇောအရှင်ကတက်ပြောင်းနေတာအရင်ကျန်တဲ့ပူလောင်ပြီးကျန်တဲ့နေအပေလေးပါးကျင်းနေတယ်ဒီလိုအဲ့လိုက်သွားပါမယ်။သဘောလား။ဒီနေမှာဘယ်သူမှတားလို့မရဘူးလေ။အဲ့ဒီအဆက်ကပြတ်လာအိမ်မှာပေါ့ဟုတ်ရဲ့လား။အဲ့အဆက်ပြတ်တာကဝန်သုံးမှဖက်တယ်ခေါ်တယ်။အဲ့တော့အရှိကိုအရှိတိုင်းညာလေးလေးတက်လိုက်ရောရှူစဲအချိန်နဲ့ထုံစဲချင်တဲ့သူအရေးပေါ်သမျှအဟောင်းလားတက်တယ်လား။ဆုတ်ကမြည်ထားလို့ရလား။ကဲရှေ့ဆက်တယ်လားပြီးဆုံးသွားတာလား။ဘဝအဆုံးဝိညာဉ်အဆုံးဝိဆုံးရောက်ပြီတလုံးသွင်းပေါ့အဲ့တည်းကြီးကိန်းတဲ့ပုဂ္ဂိုလ်ကအကျိုးတွေကိုရောတော့လာပဲဒ
แต่พระสาธิตมาลาเราเราบ่อยนะแต่พยายามอย่างนี้ด้วยกันเนี่ยที่เกิดแล้วแม่แม่ดีเราบอกมาแล้วอาศัยตนาลาดีล่ะตนาไม่ใช่พระขอลาเราไม่เป็นแต่แต่ปอนิบิลีเราบอกมาแล้วยังไม่นอนยังขนาดนาบีไหมเรายังขอไม่นอนดูสัตว์ในทุ่งมาซาจามาละแล้วว่าสังฆาไม่เราไม่ได้ทำนาบีไหมเนาะนี่ครับแล้วชีได้ดอกဤကဲ့သို့ဘုရားရှင်ဟောကြားဆုံးမှာတော်မူတဲ့အတိုင်းပြီးတော့တဏ္ဍာမတကယ်ရှိတာတော်ရပြန်ပါတယ်လေဤရဲ့အပေါ်ရှိပါမလားတအောင်တိုက်တဲ့အခါမှာအိပ်ပျော်ရင်ဒီပါမလားတို့တော့မှာဘွယ်မှာအတိတ်တည်းမီတဲ့စိတ်ကဘွယ်ရပြတ်ပြီးတော့ပေါင်းရတာပါနားလည်မလားဒီကလမချာမနောတရားဘွယ်အောင်လာမနေဘူးလားအဲ့ဒါနောက်စိတ်ကအမှန်တိုင်းဉာဏ်နဲ့ကြည့်တော့တတ်တော်ပါသေးလားအဟောင်းလားအတိတ်တည်းလားဆုံးကံမြတ်တာလို့ရလားအချိန်နဲ့အများရှိဆက်တာလားပြီးဆုံးတာလားခေပြန်သုံးသက်တရားနာတဲ့မတန်ခင်ဒီလိုက်ယူခဲ့တဲ့အမှုရာတွေဒါစမှာပေါ်တဲ့အမှုရာတွေပြန်လို့ခြင်းနဲ့ရပါမလားထပ်တွေ့အဟောင်းလားအတိတ်တလားတိတ်တကလည်းဆုံးကံလို့ရပါမလားရှေ့ဆက်မလားပြီးဆုံးတာလားဟုတ်ပြီဒီကဲ့သို့ပွားများအထုတရားကုသနာဂိမ်းနဲ့အမြဲမှတည်တည်ကုန်ခံပြီးတော့တဏ္ဍဆက်ပြတ်ခံအရဟတမေဖို့ဖြင့်ခန္ဓာသတ္တိငြိမ့်နိုင်ကြပါစေ Namo Tathagata